Namo tassa bhagavato arahato sammasambuddhassa. Namo tassa bhagavato arahato sammasambuddhassa. Namo tassa bhagavato arahato sammasambuddhassa.ဘာမေဆွေပေါင်းမင်္ဂလာပါခင်ဗျာကျွန်တော်တို့34ပတ်မြောက်အဲဒီကျွန်တော်တို့ဝီတီပိုင်းနေအဲအဲ့ဒီကကျွန်တော်ဝီတီကနောက်နှစ်ပတ်သုံးပတ်ဆိုရတာဝီတီပြီးသွားပြန်ပြီအဲနောက်ကျွန်တော်တို့အဲဝီတီမုတ်ဆိုရလာမှာပေါ့တဖြည်းဖြည်းနဲ့လေအဲ့ဒါဒီနေ့ဟွာကလေးကိုမစခင်အဲကျွန်တော်တို့မေကွန်းလေးနှစ်ခုအဲ့ဒီမေကွန်းနှစ်ခုကလည်းကျွန်တော်တို့ဓမ္မမေဆွေတွေကမေးထားတာကိုမင်းစိန်မေးထားတာမလာသေးဘူးအဲ့တော့သူဟာသူ့ကိုဆောင်ရင်းနဲ့ဒုတိယမေခွန်းလေးကိုအဲ့ဒါတော်ဆူဆူကမေးထားတာလေနံပါတ်1ကပါလဲဆိုတော့ကုသိုလ်ဒါနပြုပြီလို့ရှိရင်နဲ့ဘာဖြစ်လို့ကျွန်တော်တို့ဗုဒ္ဓဘာသာတရားရေးဆက်ချတာလဲတဲ့အဲ့တော့ရေးဆက်မချရင်မဖြစ်ဘူးလားတဲ့ဆရာအဲ့ဒါဒီမှာဗာများတိလဲတဲ့သူကျွန်တော်ကိုဖုန်းဆက်ပြီးတော့မေးတယ်လေတော်ဆူဆူဟုတ်တယ်နော်အဲ့ဒါကျွန်တော်လည်းစာအုပ်တွေထဲမှာရှာကြည့်တာတော့ကျွန်တော်ဗုဒ္ဓဘာသာတွေဘာကြောင့်ရေးဆက်ချရတယ်ပေရောကစာပြီးတော့ဒီ tradition ဖြစ်လာတယ်ဆိုတော့ကျွန်တော်တော့အခုတည်းရှာမတွေ့သေးဘူး။တော့ရင်ကျွန်တော်မှတ်သားမိသမ ्या ဟာလေးကိုကျွန်တော်ကဟိုနေပြန်ပြီးတော့တင်ပြကျင်တာလေးတစ်ခုရှိတာပေါ့လေ။အဲ့ဒါလေးကိုကျွန်တော်အရင်ဖြေပြီးတော့မှနောက် comment section ကိုလည်းဆောင်ရဲ့အပြာကတ္တဆိုတာလေးကိုကျွန်တော်တို့နည်းနည်းရှင်းကြတော့ပေါ့။ကျွန်တော်ဗုဒ္ဓဘာသာဒီမှာရေးဆက်ချတာဘာကြောင့်ရေးဆက်ချတယ်။ပေရောကစာချတယ်ဆိုတော့ကျွန်တော်စာအုပ်ထဲမှာရှာမတွေ့ဘူး။တော့အတွင်ကျွန်တော်တို့တုတ်တန်ဒေသနာတော်ဒီအရာကျွန်တော်တို့ခံမှန်းရတာတော့ဘလို့ဖြစ်လာသလဲဆိုလို့ရှင်တစ်ချိန်တုန်းကကျွန်တော်ပင်မိတာရမင်းကြီးကမြတ်စွာဘုရားကိုနန်းတော်ကိုပင့်ပြီးတော့ဆွန့်ကျွေးတယ်ဆိုပင်မိတာရမင်းကြီးဆိုတော့တောတာပါဖြစ်သွားပြီလေသူကအဲ့တော့မြတ်စွာဘုရားကိုဆွန့်ပင့်ပြီးတော့ကျွေးတဲ့အခါကျတော့ဆွန့်ကတ်ခါနေမှာအတန်တရာခါနန်းတော်အပြန်နဲ့ဆူညမ်းနေတာပင်မိတာရမင်းကြီးကသူ့ရဲ့ဟိုစာပေါ့ဟိုတပည့်တွေကိုသွားပြီးတော့ဟေ့ဘလူတွေဆူနေတယ်လဲသွားကြည့်တော့ဘလူမှမတွေ့ဘူးအတန်ရလည်းဆူလိုက်တာမှမပြောနဲ့မပြောတာအဲ့ဒါနဲ့ဗိမိသားမင်းကြီးကမြတ်စွာဘုရားကိုချောက်တယ်ဘုန်းတော်ကြီးသောမြတ်စွာဘုရားတဲ့အခုအတန်နေကြားနေတာဘာတန်နေပါလဲဖျားတဲ့ဆိုတော့မြတ်စွာဘုရားပြောတယ်အဲအရှင်မင်းကြီးတဲ့အရှင်မင်းကြီးရဲ့ဆွေမျိုးတွေအော်နေကြနေဟဲ့ဆွေမျိုးတွေဆိုအရှင်ဘုရားတပည့်တော်ဆွေမျိုးတွေကမရှိပါဘူးရှိတယ်တဲ့ဆိုတော့မြတ်စွာဘုရားအဲ့ဒီမှာရှင်းပြအဲ့ဒီရေးဆက်ချတဲ့ဆိုတဲ့ကြောင့်အဲ့ဒီအနေနဲ့ပတ်သက်လာတယ်လို့ကျွန်တော်ထင်ရတယ်ပေါ့လေဒါအနည်းစားဆုံးကျွန်တော်ဟိုဒီနေ့ပေါ့ကျွန်တော်အမြင်ကိုကျွန်တော်တင်ပြတော့မှားရင်လည်းမှားမှာပေါ့အဲ့တော့မြတ်စွာဘုရားဘာပြောလဲဆိုတော့အရှင်မင်းကြီးတဲ့ကောဏကုမြတ်စွာဘုရားလက်ထက်မှာအရှင်မင်းကြီးနဲ့အမျိုးတော်တဲ့ပုဂ္ဂိုလ်တွေကဒီပိဿကဗုဒ္ဓတွေယဟန္တာတွေကိုဆွန့်ပင့်ကျွေးတဲ့အခါမှာသူတို့ကဆွန့်ကျွေးကနေကြပြင်ဆင်ရတယ်လေပြင်ဆင်ရတော့ကျွန်တော်တို့လူတော့ဟိုအလှူတွေပြီးတော့မယ်ဆိုရင်တည်တည်လေးပြင်ဆင်ရတဲ့အချိုပွဲတွေဘာတွေပြင်နေတင်ဆင်ရတဲ့အခါကျတော့ပေမိသားရမင်းကြီးတွေရဲ့အမျိုးတွေကဘုန်းကြီးတွေစွန့်စားရတာလဲဟိုနင်းဖြစ်မယ်ငါတို့အရင်စားထားလို့ရှိရင်မကောင်းလားဆိုပြီးတော့သူတို့ကအဲ့ဒီမှာစားချတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီအလှူဒါနတွေလုပ်တဲ့ခါသတိထားရတယ်နော်ဒါကျွန်တော်တို့လည်းသင်ခန်းစာယူရမှာကျွန်တော်တို့လည်းအရင်တော့အိမ်မှာဖြစ်ခဲ့ဘူးတဲ့ကိုကအိမ်မှာဟလာအိမ်ဆွန့်ပင့်ပြီးတော့ကျွေးတဲ့ခါမှာကိုကတရားကြီးလေးကိုဆရာတော်တွေစားစေကျွန်တော်တို့တရားကြီးလေးအခွန်ခွာတာတရားကြီးလေးကဝယ်လာတာနည်းနည်းနားနေတယ်နားနေတော့အပိုင်းလေးကိုမကျွေးကျင်မကျွေးကျင်တဲ့ခါကျတော့နားနေတဲ့အပိုင်းလေးကိုလှင်းပြီးတော့ဒီဟာလေးကချိုးလာဆိုကိုကစားလိုက်တာအဲ့ဒါမျိုးတွေမလုပ်ပါဘူးဒါကဘာလဲဆိုတော့အတိတ်ဘယ်ကကိုစားပြီးတော့ကြံတဲ့ဟာကိုဆရာတော်တွေကိုကျွေးတယ်ဟိုနေကတ်လို့ဖြစ်သွားတယ်အဲ့ဒါလေးတတိထားနနာတိနှီးနေတယ်နနာတိကနည်းနည်းနာနေတယ်ဟောနာတဲ့အပိုင်းလေးပဲပြီးတော့ချိုးလားမဖြစ်တော့ကွာမြေးကြည့်တယ်နေဒါကလည်းတနည်းအားဖြင့်ကိုစားပြီးတဲ့အကြံကိုမှဆရာတော်တွေကတ်တလို့ဖြစ်သွားတယ်အဲ့ဒါလည်းဖြစ်ရင်ဖြစ်မှာပေါ့အဲ့တော့ပိမိတာရမင်းကြီးရဲ့အမျိုးတွေကတော့သူတို့က deliberately ကိုငါတို့ဘိုက်စားတယ်ငါတို့ရင်စားတယ်မှငါတို့ဆရာတော်တွေလည်းဗာရင်းညာတွေဝေယဝဆိုင်လောက်အောင်မဆိုသူတို့အမှစားလိုက်ကြတာအဲ့ဒီစားလိုက်တဲ့အကုတို့ကြောင့်သူတို့အဲ့ဒီအမျိုးတွေတတိုက်လုံးတေဝါတဲ့အခါမှာသမင်းစားလို့အစာစားလို့မြရတဲ့ပိတ္တာ2မျိုးတွေဖြစ်သွားတယ်။ပိတ္တာ2မျိုးတွေဖြစ်သွားတော့ဒီဂေါဏကုံဖျားလက်ထက်မှာသူကပိတ္တာတွေဖြစ်သွားတယ်။ပင်မိတာရမင်းကြီးကလည်းအဲ့ဒီချိန်တော့သူကအလှူတွေပဲလို့ရှိရင်သူကရေဆက်ချတာထုံးစံမရှိဘူးဘလို့မှရေဆက်ချခဲ့ဘူးတဲ့
အဲ့တော့အဲ့ဒီပိတ်တာတွေကငါတို့ရဲ့အမျိုးပိမိတာတာဒီအဲ့တော့ပိမိတာတာမဟုတ်ဘူးကငါတို့ရဲ့အမျိုးဒီပုံကိုကြီးဟာတစ်ချိန်မှာတော့ငါတို့ကိုအမျှဝေလို့ရှင်တော့ငါတို့ကျွတ်ပါပြီဆိုစောင့်လာတာဘုရားတဆူပွင့်သွားတယ်ဟိုပိမိတာတာမင်းကြီးအလောင်းမေ့နေတယ်မေ့နေတဲ့အခါကျကာသမဘုရားရှင်တက်ထရောက်တဲ့အခါမှာလဲဟိုကရေစဲမချအမျှမဝေတော့တရေဘောကနေဆက်နေရတာအခုကောမဘုရားရှင်ရောက်တဲ့အခါဒီခါလဲငါတို့လွတ်သွားရင်တော့တခါနောက်တခါငါတို့နောက်ဘုရားတဆူပွင့်တဲ့ဒီခံရမှာဆိုတော့អော်ကြတာတရေတည်းကတတိပေးတာပေါ့အဲ့ဒါကြောင့်မြတ်စွာဘုရားအဲ့တော့ဒီနေ့ဆွံ့ကပ်ပြီးလို့ရှင်တော့သူတို့ရေစက်ချအမျှဝင်ကောင်းမယ်တဲ့မြတ်စွာဘုရားအဲ့လိုအမိန့်ရှိဘူးတဲ့အဲ့ဒီမှာနေဆက်ပြီးတော့မြတ်စွာဘုရားဘာပြောလဲဆိုတော့ရေစက်ချအမျှဝင်လေဆိုတာကတဲ့အခုမှလောက်တာမဟုတ်ဘူးတဲ့ငါဘုရားပါရမီဖြည့်တဲ့နောက်ဆုံးဘုရားဝိတ္တန္တရာမင်းကြီးလက်ထက်မှာငါကရေစက်ချခဲ့ရတယ်တဲ့ဝိတ္တန္တရာမင်းကြီးဖြစ်တော့မဏိဒေဝီနဲ့ကနာနဲ့ဇာလီလို့ရှိတယ်လေတားတယ်သမီးနဲ့မဏိဒေဝီကိုတရားမင်းအရောင်ဆောင်ပြီးတော့အတူလာခံတယ်နောက်တစ်ခုကကနာနဲ့ဇာလီကိုကျွန်တော်တို့ဟိုဥစားလေဟိုပုံနာကြီးကစွန်စကားပုံနာကြီးကလာပြီးအလှခံတဲ့ခါကြတော့ဝိတ္တန္တရာမင်းကြီးကသူကအလှပေးတယ်အလှပေးပေမဲ့လို့သူအလှပေးတာကိုတက်တယ်အထောက်ထားသူက witness လို့ခြင်တာပေါ့ witness လို့ကျွန်တော်သူကဘာလို့ရလဲဆိုတော့တော်ထဲမှာနေတဲ့ခါကျ witness ကတယောက်မှမရှိတော့ဝိတ္တန္တရာမင်းကြီးကရေကွက်ထဲကိုရေထည့်ပြီးတော့မဟာပထူရီမြေကြီးကိုရှောင်းတဲ့ဝေတုံဒရိနာမင်းကြီးကိုတက်တည်ထားပါတယ်ဆိုပြီးတော့မိမကိုလည်းလှူလိုက်တယ်သားနဲ့သမီးကိုလည်းလှူလိုက်အဲ့ဒီမှာရေဆက်ချတယ်အဲ့ဒီအလေးချင်းငါလည်းအဲ့လိုလုပ်ခဲ့ဘူးတယ်တဲ့ဒါကြောင့်သင်လည်းပဲအခုလုပ်ပါဆိုတော့မြတ်စွာဘုရားအဲ့လိုပြောတဲ့အချိန်ခါဆက်ပြီးတော့ရေဆက်ချတဲ့ tradition ပေါ်လာတယ်လို့ကျွန်တော်ကတော့ထင်တာဒါကျွန်တော်အထင်ကိုပြောတာမှားကောင်းမှားမယ်လေဒါဖြစ်ရင်မေးစရာကရေဆက်မချရင်ကောအပြစ်မရှိဘူးလားဘာဖြစ်တယ်လဲဘာမှမဖြစ်ဘူးမရှာ위 going who going out အဖွဲ့ဒီမှာဆိုလို့ရှိရင်ရေစက်ချလိမ့်မရှိဘူးဒါကျွန်တော်သိတယ်ဘာမှမဖြစ်ဘူးဒါမှမဟုတ်ရေစက်ချတော့ဘာဖြစ်တယ်လဲဆိုတော့ကျွန်တော်ပြောင်းနိုင်လေးတိုင်ရှိတယ်เนาะတော့ဆွေပြောင်းနိုင်လေးရှိတယ်အဲ့ဒါကိုရွှေတုံးကိုဖျားမှာစီမီတထောင်ပူဆိုမှဆိုတော့ဒီဖျားနိုင်လေးတိုင်နဲ့သွားပြီးတော့ရှော့ပူဆိုဒီဖျားနိုင်မိရော့သွားတာမရော့ဘူးအဲ့တော့ကိုကလှုပ်လာခဲ့တဲ့ကိုကုသူတွေကိုသူများကိုမျှဝေခဲ့တဲ့ခါမှာဒီကုသူကကိုကရော့မသွားဘူးအဲ့ဒါကိုကျွန်တော်တို့ကဒီပဋိဒါနလို့ခေါ်လိုက်တာပေါ့အဲ့ဒါကိုသူများတဲ့ကာတွေကနေပြီးတော့ထူလိုက်တာဆိုတော့ဘေးကလူတွေကမုရိတာပွားပြီးတော့ကကာတုခွင့်ပတ္တနုမောဒနာဆိုတော့အဲ့ဒီလူတွေချက်သွားတတ်တယ်ကုသိုလ်ရတာပေါ့ကိုယ့်ရဲ့ကုသိုလ်မျှဝေလဲပြီးမယ်ကိုကကုသိုလ်ကကိုယ်မှာရော့မသွားဘူးဟိုလူတွေရတယ်ဆိုတော့အဲ့ဒီအချိန်ကနေစပြီးတော့ကျွန်တော်ဗုဒ္ဓဘာသာတွေကရေစက်ချတဲ့အချိန်လေးဖြစ်လာကြတယ်အခုရေစက်ချတာဘာဖြစ်လို့မြေကြီးပေါ်ကိုလောင်းရလဲဆိုတော့အမှန်ကဒီကျွန်တော်တို့ကအမျှဝေတဲ့ထက်မှာဒီဝေတုံတရိမြေဆောင်နတ်ကြီးလည်းပါတယ်ဆိုတော့သူကမြေကြီးနဲ့ရင်းနေရနီးစပ်တယ်ဆိုတော့မြေကြီးပေါ်သွားပြီးခြေလောင်းချတဲ့သဘောပါကျွန်တော်အမြင်လीအဲ့တော့ရေစက်ချတာအကောင်းလားမကောင်းလားကောင်းတယ်လည်းပြောလို့ရတယ်မကောင်းလို့တော့ပြောလို့မရဘာမှကိုယ်မှအကျိုးမှမရောက်တာလीအဲ့တော့ကျွန်တော်ရေစက်ချမယ်ဘယ်လိုဖြစ်လာလဲဆိုတော့အဲ့ဒီအချိန်ကစပြီးဖြစ်တယ်လို့ကျွန်တော်ယူဆရတာပေါ့ဒါမှမဟုတ်စာပေကျမ်းဂန်တွေတော့မှာတော့ဘယ်အချိန်ဘယ်ကာလမှာဘုရားဘာသာတွေဘယ်လိုစပြီးတော့ရေစက်ချမယ်လို့ဘယ်သူမှကျွန်တော်တို့တတ်မှတ်ထားတာလीကျွန်တော်မတွေ့ဘူးသေးဘူးပေါ့အဲ့ဒါကျွန်တော်ပြောပြချင်လို့လीand now question ဒီကတော့ဆိုတော့ကြားတယ်เนาะဟုတ်ကဲ့အဲ့လိုနောက်တစ်ခုကအပြာကတလေးကိုနည်းနည်းရှင်းပြပါအဲ့ဒီကိုမင်းဆိုင်ရာဟိုနေ့ကတော့သူကတော့ရောက်မလားသူရောက်မလားတော့လဲကျွန်တော်နည်းနည်းရှင်းလိုက်ကြတာပေါ့ဟိုဒီဥစ္စာဟိုကနေအခုပြောမယ့်ဟာနဲ့မဆိုင်သေးဘူးအဲ့ဒါလေးကိုကျွန်တော်အရင်လေးရေးလိုက်ကြအောင်အပြာကတဒါကျွန်တော်သိရမယ်လေဟိုကျွန်တော်ပထမပိုင်းတော့လည်းဟောလာပြီအတော်ပဲဟုတ်ပါဘူးဘယ်မင်းစင် question ဖြေရအောင်လို့ရဘူးဘယ်မင်းစင်လာခင်ရ question ကိုဖြေမလို့ဖြေမစောင့်ဘူးကျွန်တော်ဂျာကရဆိုတော့ဂျာရတယ်ထိုင်တိုင်းအေးဆေးတာတိုင်းအဲ့အရောဂျာကရဆိုတာကိုကျွန်တော်စာထဲမှာကျွန်တော်တို့မပြောပြခင်စာပေကျမ်းဂန်ထဲမှာဘလို့ရေးထားလဲဆိုတော့သူကဘုမလေးကျွန်တော်တို့ရေးထားပါတယ်ရကုတလာကုတလာဘာဝေနအကတိတာတဲ့ဒါစာထဲမှာပါဠိလိုသူက definition ကိုရေးထားတာလေအကတိတာအိညာဘာဝေနအိညာဘာဝေနဘာဝေနကတိတာတဲ့ဒါအပြာကတာရဲ့ definition ပဲဒါကျွန်တော်တို့ကလည်းလောက်ကြံပြီးပြောလို့မရဘူးမြတ်စွာဘုရားဒီတိုင်းပေါ်လာကုတလာကုတလာဘာဝေနရှေ့ကကုတလာကကုတုနောက်ကကုတလာအကုတု
ဒါဓမ္မမေရှင်တို့ပြန်ပြီးတော့ revision လေကျွန်တော်ကုသလကိုရေးလို့ရှိရင်ကုသလဒီလိုကျွန်တော်ရေးတယ်နောက်တစ်ခုကအကုသလအကုသလအဲ့တော့ဒီက a နဲ့ဒီက a နဲ့လာပေါင်းတဲ့အခါမှာဒီ a ဆိုတဲ့အတန်အတိုလေးကအရှိဖြစ်သွားတော့အကုသလဆိုတာဖြစ်သွားတာအဲ့တော့အကုသလလို့ဖြစ်သွားတဲ့အတွက်ကြောင့်ကျွန်တော်တို့ကသိတယ်ဒီဥစ္စာလေးကရှေးကကုသလဒီကုသူကိုပြောပြီးတော့နောက်ကကုသလဒီဒီကအကုသလဒီမှာလာပေါင်းလိုက်လို့ဒီကရှေးကကုသလလေးကုသလကကုသလဆိုတာဖြစ်သွားတယ်ကြောင့်ကုသလကုသလကုသလဘာဝေနဘာဝဆိုတာဖြစ်တယ်ကုသူအကုသူအဖြစ်ဖြစ်နဲ့အကတိတာအဆိုတာ negative ကတိတာဆိုတာပြောကြတယ်ဒါစကလုံးအတင်ဖြစ်သွားတော့ပေါ့အဲ့ဒါစကလုံးအတင်မဟုတ်ကျွန်တော်ကသိပြီလားဓမ္မမေဆွေတို့အဲ့ဒါကျွန်တော်တို့ပြန်ပြီးတော့ပြောလိုက်လို့ရှင်ကျွန်တော်တက်တူပါနေတော့ကျွန်တော်ဆရာတို့ကျွန်တော်ဘယ်လိုခေါ်လဲလက်ထောက်ကတိကဟောကတိကကတိကဆိုတာပြောတာလေဒီမှာဒီကနေလာတော့ကတိကဆိုတာကပြောတာသူတစ်ဖက်သားကိုနားလည်အောင်ရှင်းပြရဲပြောတယ်ဆိုရင်တော့ကတိကလို့ခေါ်တယ်လက်တော့ကတိကကတိကကျွန်တော်တက်တူမှာခေါ်တာဒီကနေလာတော့အကတိတာဆိုတာမပြောကြဘူးတဲ့ကုသိုလ်အကုသိုလ်အဖြစ်ဖြစ်မပြောကြဘူးတဲ့အညာဘာဝေနအညာဆိုတာကျွန်တော်ကကြားပြီးသားစိတ်စေတသိက်ပိုင်းမှာအညာတမန်ဆိုတာလေအညာဆိုတာအခြားအခြားသောအခြေအနေနဲ့ပြောတဲ့ဟာကိုဗျာကတလားဗျာကတလို့ခေါ်တယ်အဲ့တော့ကျွန်တော်စိတ်တွေကိုကြည့်မယ်ဆိုလို့ရှိရင်ဓမ္မမိတ်ဆွေတို့ကျွန်တော်သိထားတဲ့အတိုင်းစိတ်ဆိုဒီမှာကျွန်တော်ကုသိုလ်စိတ်ရှိတယ်အကုသိုလ်အကုသိုလ်စိတ်ရှိတယ်အကုသိုလ်စိတ်ရှိတယ်ဝိပက်ရှိတယ်ကရိယာရှိအမှန်ကတော့ပရမတ္ထတရား၄ပါးမှာကျွန်တော်တို့ကစိတ်ကစေတသိက်ကယုတ်ကနိဗ္ဗာန်ဒီစိတ်တွေထဲမှာကျွန်တော်တို့ကကုသိုလ်နဲ့အကုသိုလ်ကိုဖယ်ရမယ်ကုသိုလ်နဲ့အကုသိုလ်ဖဲ့ကြံတာတွေကအပြာကတပဲဆိုတော့ကုသိုလ်ဒီဒီမှာရှိတယ်အကုသိုလ်ဒီဒီမှာရှိတယ်ကုသိုလ်နဲ့အကုသိုလ်အဖြစ်ဖြစ်မဟောကြားဘူးတဲ့ဆိုတော့တဘောကကုသိုလ်နဲ့အကုသိုလ်ကပယ်ထားလိုက်ပြီးတော့ကြံတဲ့ဟာတွေနဲ့အညာအခြားသောအခြေအနေတွေနဲ့ဟောတာကိုအပြာကတဆိုတော့ကုသိုလ်နဲ့အကုသိုလ်ကလွဲလို့ရှင်ကြံတာတွေကအပြာကတလို့ခေါ်ရဲဆိုတော့ကျွန်တော်အာဟိစိတ်တွေရှိတယ်ကျွန်တော်တို့ကရိယာတွေရှိတယ်ယုတ်တွေရှိတယ်နာမ်တွေရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ကစာထဲမှာနောက်ပိုင်းကျလို့ရှင်အပြာကတက၄မျိုးရှိပါတယ်လဲဆိုလို့ရှိရင်ကျွန်တော်ကဝိဘက်ရှိတယ်ကရိယာရှိတယ်ယုတ်ကနိဗ္ဗာန်ရဲ့အဲ့ဒါကိုအပြာကတ၄မျိုးလို့ခေါ်ပါတယ်ဟုတ်ပြီဆိုကျွန်တော်ကသိသွားပြီတော့အပြာကတဆိုတာ၄မျိုးရှိတယ်အပြာကတဆိုတာကုသိုလ်အကုသိုလ်အဖြစ်ဖြစ်မဟောကြားဘူးအခြားသောသဘာဝအနေနဲ့ဟောကြားတဲ့အတွက်ကြောင့်သူ့ကိုအပြာကတလို့ခေါ်တယ်ဆိုတော့ဒါကိုခြုံပြီးတော့ကျွန်တော်အတိတ်ပဲပြန်လိုက်မယ်ဆိုလို့ရှိရင်ကုသိုလ်နဲ့အကုသိုလ်ကလွဲလို့ကြံတာတွေဒီအပြာကတပဲမှတ်ထားလိုက်ရင်ဝိဘက်ကကရိယာရဲ့ယုတ်ကနိဗ္ဗာန်ဒီလေးခုဒီအပြာကတတဲ့ဟုတ်ပြီသဘောပေါက်ပါအပြာကတအဲ့အပြာကတကိုအတန်ဖွက်တဲ့အခါကျတော့ဒါလေးတွေဖြတ်အပြာကတဆိုတာကတချို့ကအပြာကတလို့ထွင်ကောင်းမလားတဲ့အပြာကတအပြာကတဘယ်ဟာမှန်တယ်တဲ့အဲ့ဒါလေးကိုကျွန်တော်ကသိရမယ်လေအဲ့တော့ကျွန်တော်တို့ပါဠိဘာသာရဲ့ grammar အသုံးနှုန်းကစမ်းကျင်ပေအတိတ်ပဲလေဆိုရင်ကျွန်တော်ကပြပြတတဖွဲ့ဖွဲ့ရတော့ကျွန်တော်ကကုသိုလ်လို့ခေါ်လိုက်ပြီဆိုလို့ရှိရင်ကုသိုလ်ရဲ့စမ်းကျင်ပေကအကုသိုလ်ဆိုတော့အတန်ထွက်မယ်ဆိုလို့ရှိရင်အကုသိုလ်ဤဒီချာချာတည်အောင်လို့ကျွန်တော်ပြောလိုက်တာအကုသိုလ်အကုသိုလ်လို့မထွက်ဘူးအကုသိုလ်ပဲဒီလိုဆိုရင်ကျွန်တော်ကမေးချင်ရှိတယ်နေစာသူကစမ်းကျင်ပဲဆိုရင်ကျွန်တော်ကထွက်မယ်ဆိုရင်အနေစာမှန်တယ်နော်ဒါပေမဲ့လို့အခုအများဆုံးပြောနေကြအနေစာနေစာဒီလိုကျွန်တော်ကပြောတယ်ဒါလည်းမှန်တယ်ဒါလည်းမှန်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်ရှင်းပြလေအဲ့တော့ကျွန်တော်သိထားမှာကဒီနေရာမှာအပြာကတဆိုတာကစမ်းကျင်ပဲအနေနဲ့ပြောတာမဟုတ်ဘူး
ကုသိုလ်ရဲ့စန့်ခြင်းမဲ့မလို့အကုသိုလ်ခေါ်တာလေအခုဟာကအပြာကဒဆိုတာကကုသိုလ်နဲ့အကုသိုလ်ကလွဲလို့ကြံတဲ့ဟာတွေကိုခေါ်ရဲဆိုတော့ဒီမှာ तू ကစန့်ခြင်းပဲအတိတ်ပဲမပါဘူးအဲ့တော့စန့်ခြင်းပဲအတိတ်ပဲနိရောဓာလို့ခေါ်တယ်အဲ့နိရောဓအတိတ်ပဲမပါတဲ့အတွက်ကြောင့်သူကအတန်ထွက်မယ်ဆိုရင်ကျွန်တော်ကအပြာကတာဆိုတော့တစ်ဆက်တည်းထွက်တယ်အပြာကတာလို့ထွက်တယ်ဒါပေမဲ့အပြာကတာလို့ထွက်ရင်ရောဘာမှမမှပါဘူးဒါပေမဲ့လို့အတန်ထွက်လိုက်တဲ့အချင်းကိုကနားထောင်လိုက်တဲ့အခါမှာဩဒီပုဂ္ဂိုလ်ကတော့ပါဠိတရားနည်းနည်းနားလည်တယ်ဆိုတဲ့သဘောတော့ပဲကျွန်တော်သိတယ်မှားသလားဆိုတော့မမှားဘူးအဲ့တော့အတန်ထွက်မယ်ဆိုရင်အပြာကတာလို့တခါတည်းရောပြီးတော့ထွက်ပြီးတော့အပြာကတလို့ပြပြတတ်တာမထွက်ဘူး။ဘာလို့လဲ तू ကစန့်ခြင်းပဲအတိတ်ပဲမရှိလို့။စန့်ခြင်းပဲအတိတ်ပဲရှိလို့ရှိရင်ကုသိုလ်အကုသိုလ်ဘယ်လိုခေါ်ဟုတ်ပြီ။ဒါသဘောပေါက်ပါပြီ။နော်အဲ့တော့အပြာကတရောပြီးတော့ခေါ်ရမယ်။ဟုတ်ပြီနော်ကိုမင်းစိန်မှတ်ပြီနော်။ဟုတ်ပါဘူး။အဲ့တော့ဒီမှာတစ်ခုမေးချာရှိတယ်။ဒါဖြစ်ရင်နေဆာဆိုတာမြဲတယ်။အနေဆာဆိုရင်ကျွန်တော်ကအနေဆာအနေဆာလို့ခေါ်လို့မရဘူးလား။ရတာပေါ့။ဒါအိမ်မဲ့လို့အခုကျွန်တော်တို့ဟိုခဏဖြစ်နေတယ်ကျွန်တော်တို့ကိုယ်တိုင်ရောကျွန်တော်ရဲ့ဆရာတော်တွေရောခေါ်ကြအနေဆာပဲခေါ်ကြအဲ့ဒါလည်းမှန်တာပဲဒါပေမဲ့သူကြတော့ဘာလို့မှန်လဲဆိုတော့ပါဠိအဘိဓမ္မာကိုကြည့်တဲ့အခါမှာနှစ်မျိုးရေးထားတယ်အနေဆာလို့လည်းရေးတယ်အနေဆာလို့လည်းရေးတယ်ပါဠိတရားမှာကြတော့ဒီအနေဆာဆိုတာသူကိုယ်ပိုင်ကိုကဒီစကလုံးကိုကအတိတ်ပဲတစ်ခုကမတည်မြဲတဲ့သဘောလို့ပြောထားတဲ့အတွက်ကြောင့်ဒီမှာကြတော့အနေဆာလို့ကျွန်တော်ထွက်သွားသူမှာကိုယ်ပိုင် meaning ကရှိသွားပြီအနိစ္စဆိုကိုယ်ပိုင် meaning ရှိထားတဲ့အတွက်ကြောင့်မလို့အနိစ္စလို့ခေါ်မယ်ဆိုရင်လည်းမှန်တာပဲအနိစ္စလို့ပြပိသခေါ်ရင်လည်းရတာပဲအဲ့ဒါဆိုရင်တော့ပြောတဲ့အတိပဲကနိစ္စရဲ့စန့်ခြင်းပဲအနေနဲ့ဒါပြောတာဒါကတော့မတည်မြဲတယ်ဆိုတော့ဒီနေရာမှာနှစ်ခုစလုံးကမှန်တယ်ထို့အတူပဲကျွန်တော်တို့အခုတရဏဂုံစောက်တော့မယ်စောက်ကြည့်တော့မယ်ဆိုရင်နမောတတဘဂဝတောနဲ့ဘဂဝတောနှစ်မျိုးကွဲနေတယ်ဘယ်သူကမှန်လဲဆိုတော့နှစ်ဦးစလုံးမှန်တာပဲဘဂဝတောလို့ပြောလိုက်တဲ့ပုဂ္ဂိုလ်ကြတော့ तू ကသဒ္ဓါကိုနည်းနည်းလေးကျွမ်းကျင်တယ်ဆိုတဲ့အဓိပ္ပာယ်လေးကိုပေါ့ပေါက်တာပေါ့ဘဂဝတောရတယ်ဘဂဝတောရတာပဲမှန်တာပဲအဲ့တော့ဒီနေရာမှာကျွန်တော်ကအနိစ္စနဲ့အနိစ္စနှစ်ခုစလုံးကမှန်တယ်ဘာဖြစ်လဲဆိုတော့ဒီအနိစ္စ၃ပါးများလာတော့သူ့ကိုယ်ပိုင်ပင်ကိုအဓိပ္ပာယ်ကိုကရှိပြီးသားဖြစ်တဲ့အတွက်ကြောင့်အနိစ္စလို့ခေါ်မယ်ဆိုရင်လည်းရတယ်တဲ့ပါဠိတရားမှာဒီလိုပြောထားတာလေဆိုတော့အဲ့တော့ကျွန်တော်တို့ကဒီနေရာမှာအပြာကတလို့ခေါ်ခြင်းလဲခေါ်တို့ရတယ်အများဆုံးတော့အပြာကတပဲခေါ်တယ်ဒီနေရာမှာကျတော့အနိစ္စခေါ်လဲရတယ်အနိစ္စခေါ်လဲရတယ်အဲ့ဒါလေးရတယ်ကျွန်တော်သိထားအောင်เนาะအဲ့တော့ဒါလေးနဲ့ပတ်သက်လို့အဲ့မေးထားတဲ့ပုံပုံကွန်မန့်ဆင်းနဲ့ဟိုနေတော်ဆူဆူနဲ့ဟာကျွန်တော်ဖြေပြီးတဲ့အခါကျတော့ပြီးခဲ့တဲ့အပတ်ကကျွန်တော်တို့ဒီပြောသွားတဲ့အထက်မှာနည်းနည်းလေးနားရှုပ်စရာလေးရှိတော့အဲ့ဒီကျွန်တော်တို့အခုဒီနေ့ဝီတီကိုဆက်မသွားခင်ကျွန်တော်အဲ့ဒါလေးကိုနည်းနည်းလေးရှင်းပါဘာဖြစ်လဲဆိုတော့ကောင်းတဲ့မှာနည်းနည်းလေးရှုပ်သွားလို့ဝီစီကိစ္စလေးဝင်သွားလို့ရှင်အဲ့ဒါနောက်ရှေ့ပိုင်းနေမှာကျွန်တော်စာလေးလာလို့ရှင်နည်းနည်းခက်ခဲသွားမယ်လေအဲ့တော့ဒီဥစားလေးတစ်ခုကိုကျွန်တော်ခဏလေးရလိုက်ပြီးတော့ဟိုကျွန်တော်တို့ပြီးခဲ့တဲ့အပတ်ကဒါလေးကိုနည်းနည်းကျွန်တော်ဆက်မယ်ဒီကြီးတော့ဓမ္မမရှိတော့နားဟိုရှင်းပါတယ်နော်ကျွန်တော်တို့ဥစားအဲ့ဒီမှာကျွန်တော်တို့ဘောစားလေးတော့ဝိသိစင်ကိုကျွန်တော်ပြောသွားတော့ဝိသိစင်မှာကျွန်တော်ကပြောသွားတယ်ဟိုဘက်ကအဲဒီနာဒါဆိုဘဝင်ပြင်စားတော်ရဝိသံစကုဝิญဉ္စိတ်တံပတိဆိုင်တန်တိရဏဝောထောသောတနာယုအတိဘေယဝိသိဆိုတာဟာလမ်းခီးအစဉ်ဖြစ်တဲ့အတွက်ကြောင့်မလို့ဒီ step တွေကိုကြော်လို့လည်းမရခုံလို့လည်းမရဖြောက်လို့လည်းမရ။ရောက်ခေါ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီဘဝင်ရောအသာလေးခဏလေးထားပြီးတော့ခေါ်မယ်ဆိုရင်ပါစတန်နာဟုဇောတတာဇောတတာယုံဒီလိုပဲကျွန်တော်ခေါ်လေးရှိတယ်။အဲတော့ဒီနေရာမှာဟိုနေ့ကပြောရတော့စာအုပ်ကျမ်းဂန်ထဲမှာတို့ရေးထားတာကမနေတိကာရကိုဘယ်နေရာမှာ apply လုပ်မလဲဆိုတော့စာအုပ်ထဲမှာကျမ်းဂန်တွေကပြင်စားဒွါရဝိဇန်းစိတ်ဖြစ်တဲ့အခါမှာမနတိကာရကို apply လုပ်လို့ရတယ်။နောက်တစ်ခုကဇောမရောက်ခင်ဝုတ်ထောမှာမနတိကာရကို apply လုပ်လို့ရတယ်ဆိုတော့အဲ့ဒီနေရာလေးမှာကျွန်တော်ကနည်းနည်းလေးစိတ်ကလေးရှုပ်သွားစရာအကြောင်းရှိတော့အဲ့ဒါလေးကိုကျွန်တော်ဒီနည်းနည်းလေးဆက်ပြီးတော့ရှင်းရမယ်။အဲ့တော့ကျွန်တော်ကသိပြီ။ဒီဝိသိစဉ်ဝိသိစဉ်เนาะဒီကနေပြီးတော့ပြင်စားဒွါရဝိဇန်းနဲ့တရားဝင်ထည့်ကဝိသိစိတ်ဘဝင်မှာထဲမယ်ဆိုရင်ဝိသိစဉ်အဲ့လိုခေါ်တယ်เนาะသူတို့ဝေါ်ဟာလာလေးကလေအဲ့တော့ဝိသိစဉ်မှာကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီပြင်စဒွါရဝိဇာန်ဒီကနေစပြီးကျွန်တော်ဝိသိစိတ်ဖြစ်တဲ့အခါကျတော့ဒီလိုဒီလိုဒီလိုနေဖြစ်သွားတယ်ဆိုတာက
ကျွန်တော်တမန်တမုဒ္ဒမြတ်စွာဘုရားကကျွန်တော်ရှင်းပြတကယ်တမ်းကကျွန်တော်တို့ကအခုဒီနေရာကြီးကကျွန်တော်ကအသားလေးခွဲပြီးတော့ဓမ္မမိတ်ဆွေကိုပြထားလို့တကယ်သဘောလက်တွေ့အရပြောမယ်ဆိုလို့ရှိရင်တိနာတာဆိုရင်ဥပတိပင်သူကဒီလိုသွားတယ်ဒါတိအတိတဘဝင်ဝင်ကုသလနာဥပတိပင်ဒီလိုသွားတယ်တိနာအပြင်မနောဒွါရဆိုလို့ရှိရင်လည်းဥပတိပင်အဲ့တော့သူတို့မှာကအကြအလတ်မရှိဘူးအဒီဘက်မှာလည်းပိစဒွါရဝိဇန်စိတ်ကဥပတိပင်ပိစဒွါရသကုဝိညာဉ်စိတ်ဥပတိပင်ဒီမှာကျွန်တော်ကတံပဋိဆိုင်အကြအလံမရှိအောင်ဒီလိုကျွန်တော်ကသွားတဲ့အခါကျတော့စိတ်တရားအလောက်ထိအောင်မြန်တာမြန်တော့ဒါကိုဒီလိုတောက်လျှောက်ရှင်းပြမယ်ဆိုရင်ခက်ခဲတဲ့အတွက်ကြောင့်မလို့ထာကနာဆရာတော်ကြီးကနားလည်ပါစေဆိုတဲ့သဘောနဲ့အတ္တိတဘဝင်တတဝင်ကုသလနာတတမနောဒွါရတတအဲ့လိုတွေခွဲပြီးကျွန်တော်ကလေ့လာနေတာတကယ်တမ်းကျတော့သူတဆက်ထဲရဲ့အဲ့လိုတဆက်တက်ဖြစ်တဲ့ကြောင့်လို့စိတ်တရားဘလောက်မြန်တယ်လဲဆိုရင်ဒီအနေစပြီးတော့ပင်စဒွါရဝေဇံစိတ်ဖြစ်တဲ့အထိတရားယုံရောက်သွားတဲ့ခါမှာဒိုင်းဆိုမသိတော့အဲ့ဒါတော့ကျွန်တော်မြန်တာအဲ့တော့အဲ့ဒါလေးကို demonstrate လုပ်ပြချင်တော့ကျွန်တော်အိမ်မှာရှိတယ်အဲပစ္စည်းလေးကိုကျွန်တော်ယူလိုက်ဓမ္မမိတ်ဆွေတို့ဒီစိတ်ကဘလောက်မြန်တယ်လဲဆိုတာလေးကိုကျွန်တော်ပြောပြချင်တယ်လေအဲ့တော့ဒါလေးကိုကျွန်တော်ဒီဘုံလေးပေါ်မှာတင်ပြီးတော့ကျွန်တော်ပြဆိုပါတော့ပါစာတဏ္ဍဝုဒီလိုယူဆကြရတာပေါ့အဲ့တော့ဆပြီးတော့အာယုံလေးတစ်ခုဟာကိုယ်ပဒါနာကိုလာပြီးတော့ထိခိုက်မိတယ်တတ်လိုက်တဲ့အခါနေဆပြီးတော့တဒါယုံကိုဖြစ်သွားတဲ့အဟာဘယ်လောက်ထိအောင်မြန်တယ်လဲဆိုရင်ဒါရမဒါယုတ်ဝိထုပဲရှိသေးတယ်နော်စိတ်ကိုပြောသေးတာမဟုတ်ဘူးအခုဓမ္မမိတ်ဆွေတို့တေချာကြည့်ကြည့်ဆပြီးတော့ဒီကနေထိပြီးတော့ဒါကိုကျွန်တော်ပါစတန်နာဘူးလို့ကျွန်တော်တို့စိတ်ထဲမှာအာယုံထားလိုက်ပေါ့ဒါအလုံးတွေကတော့လိုသေးတာပေါ့တို့ကဒါ demonstrate အနေနဲ့ပြောပြအဲ့တော့ဒီကနေပြီးတော့အာယုံလေးတစ်ခုကလာတိုက်တယ်ဆိုလို့ရှိရင်တရားယုံဖြစ်တာကိုကြည့်အလဲအလုံးတွေကိုကြည့်ဘေးနှလုံးကဒီဘက်နဲ့ဟိုဘက်နဲ့ကိုကြည့်အလဲဟာဘာမှလှုပ်တာမဟုတ်ကျွန်တော်စပြီးတော့တိုက်တာကိုမြင်တယ်ဟိုဘက်ကလှုပ်သွားတော့အဓိကမြင်တယ်ဒါကိုကျွန်တော်လက်နဲ့လှုပ်ထားလိုက်လို့သဘောကနေအဲ့ဒါကြောင့်ကျွန်တော်ကဖြစ်စဉ်တစ်ခုမှဆိုရင်ကျွန်တော်တို့ထင်တင်ရှားရှားဖြစ်နေတာကစတာနဲ့ဆုံးတာပဲဥပတိပဲမှာဥပတ်နဲ့ဘင်နဲ့ကိုကျွန်တော်ကသိတာလေအထီဆိုတော့မသိလို့ဆရာတော်တွေကကျွန်တော်တရားဟောလို့ရှင်ဖြစ်တာနဲ့ပြက်တာကိုပဲရှူတဲ့ဒါကြောင့်ပြောတာဘာဖြစ်လဲဆိုတော့ဒီမှာကဖြစ်သွားတယ်ဟိုမှာပြက်တယ်အလဲမှာသူလှုပ်သွားတယ်ဟာအမှန်အလဲကဟာတွေကငြိမ်းနေတာလှုပ်ကိုတော့လှုပ်နေတာဒီဘက်ကနဲ့ဟိုဘက်ကအဖြစ်နဲ့အပြက်နဲ့အဖြစ်နဲ့အပြက်နဲ့ဒီလိုသွားနေတော့ဆရာတော်တွေကတရားဟောလို့ရှင်ကျွန်တော်တို့ဖြစ်တာနဲ့ပြတ်တာကိုမြင်အောင်ရှူးလို့အလဲဟာကိုရှူးနိုင်သလားဆိုတော့တကယ်တမ်းကျရင်ကျွန်တော်ရဲ့သမာဓိအားလေးနဲ့ရှူးလို့မရတဲ့အတွက်ကြောင့်အဖြစ်နဲ့အပြက်ကိုပဲရှုခိုင်းနေတာဒါကိုကျွန်တော်ကသဘောမပေါက်ဘူးဒါပေမဲ့လို့မြတ်စွာဘုရားအဲ့ဒီအစင်တွေကိုတစ်ခါတည်းရှင်းပြသွားတယ်ဒါကြောင့်ကျွန်တော်တို့ရဲ့မြင်တယ်လို့မှတ်လိုက်တဲ့အခါမှာကျွန်တော်ဟိုနေ့ကပြောတဲ့ခါကျကျွန်တော်တို့ကဇောကိုရောက်သွားတယ်ဆိုတော့လူပုဂ္ဂိုလ်၃ခုအနေနဲ့ကျွန်တော်ကရှင်းပြအဲ့တော့ဘုရားကပြောမယ်ဆိုလို့ရှိရင်မြင်လိုက်တယ်ပြစ္ဆဒွါရဝေဇံအရာဝတ္ထုကိုမြင်လိုက်တဲ့အခါမှာမြင်လိုက်တာနဲ့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့အဲ့ဒီဟာကိုလိုချင်တဲ့စိတ်လောဘစိတ်ကလေးဖြစ်လာတယ်ဆိုရင်ဒါဇောဖြစ်သွားတယ်ဇောဖြစ်သွားတဲ့အခါကျတော့ပြစ္ဆဒွါရမြင်တာနဲ့အဲ့ဟာလေးကိုလိုချင်လိုက်ပြီးဝယ်ချင်လိုက်ပြီးကြိုက်သွားပြီးနှစ်သက်သွားပြီးမနှစ်သက်ဘူးကုသိုလ်အကုသိုလ်ဇောတွေဖြစ်လာတဲ့အခါကျတော့စာထဲမှာပြောထားတာကမနတိကာရသတိလို့ထိမ့်ရမယ်လို့လည်းပြောထိမ့်ရမယ်နည်းနှစ်နေရာရှိတယ်ပိစဒွါရံဒါကြောင့်မလို့မြင်မြင်ကမတ်တာဆိုဒိဋ္ဌိဒိဋ္ဌမတ်တိနဝမြင်ရင်မြင်တယ်လို့မှတ်လိုက်ပါတဲ့မဟာစီနီးနဲ့ဆိုလို့ရှင်အဲ့တော့အဲ့ဒါမှတ်တော့ဘာဖြစ်တယ်လဲလို့ဆိုတော့ကျွန်တော်တို့ကတရားအစခါစားမှာဘာမှနားမလဲတော့ဆရာတော်တွေပြောလို့မြင်မြင်နဲ့မြင်နဲ့မြင်နဲ့ဒါပဲမှတ်နေတာအမှန်ကအဲ့လိုမှတ်လိုက်ခြင်းအားဖြင့်တတိလေးကကတ်လိုက်တဲ့အခါမှာကုသိုလ်အကုသိုလ်ဖြစ်ခြင်းနဲ့စိတ်တွေကနည်းနည်းဟန်တားသွားတယ်နှေးသွားတယ်ဒါကြောင့်ဒီနေရာလေးမှာမြင်မြင်နဲ့လို့ကျွန်တော်မှတ်လိုက်တာမှတ်ပြီးတော့မှတ်တော့၃မျိုးရှိတယ်လူကတရားလုံးဝကဏိကသမာဓိဆိုတော့ကြားတော့မကြားဘူးအပမတာတရားကိုမချင့်တဲ့ပုံပေါ်ကြီးကြတော့
မြင်အယောင်တွေတခုမြင်လဲမြင်လဲကိုဒိုင်းဆိုမလေးလူချင်းတာဘယ်ဟာရလဲဘယ်မှာသွားဝယ်လဲဘယ်လောက်ပေးရလဲကတူအဲ့ဒီမှာ action တွေကပါလာတဲ့အတွက်ကြောင့်သူတို့ကမနေတီကာရ apply လုပ်ဖို့ဆိုတာသူကနားကိုမလဲဘူးအဲ့လိုနားမလဲတဲ့ကြောင့်ကျွန်တော်တို့တွေကအဲ့ဒီလိုအပမာဒအချက်မရှိတဲ့လူကြတော့ပြောပြီးပြောတာပြောပြီးတယ်လုံးပြီးလို့ကလုံးပြီးတယ်ကျွန်တော်ကပြောတာဆိုတာစဉ်းစားနေတာတွေကဘာမှအထင်ကိုမရှိတော့ဖြစ်ရှင်တာတွေဖြစ်ပြီးတော့ကျွန်တော်တို့ကကုသိုလ်အကုသိုလ်တွေဖြစ်တာဒါကအပမာဒကိုမကျင့်တဲ့သူတွေဒါပေမဲ့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကတရားထိုင်ရမှန်သိနေပြီအတားနိုင်ဆုံးလဲအပမာဒကိုနားပေါအောင်ကျွန်တော်ကြားကြားနေရတော့ကျွန်တော်တို့ကအပမာဒအတိတရားလေးရှိရမယ်မြင်မြင်နဲ့ဆိုတော့ကျွန်တော်သိရမယ်ဆိုတော့ကျွန်တော်တို့စိတ်ထဲမှာဒါလေးကအခန့်ရှိနေတော့ဒီလူတဲ့ဆန်ကျွန်တော်ကတော်တယ်ပြောတာဆိုတော့ကြာနည်းနည်းတစ်ခါကြာထိမ့်သိမ့်နေအဲ့တော့ဒါပြင်မယ်လို့ကြည်အောင်ကျွန်တော်အပမာဒကိုကျွန်တော်ကျင့်နေတယ်နော်အဲ့ဒီလူရဲ့သူ့ကိုဘာခေါ်လဲပုထုရှင်ပေါ့အခုဝေါ်ဟာရတလုံးတိုးလာပြီအနာရိယာတဲ့အရိယာရဲ့ဆန့်ကျင်ဘက်အနာရိယာကျွန်တော်တို့ကဒါပုထုရှင်ပဲဒါကျွန်တော်တို့ကဒါကိုစကလုံးဝေါ်ဟာရအနေနဲ့အရိယာခေါ်မယ်ဆိုရင်အရိယာခေါ်အရိယာမဟုတ်သေးတဲ့ပုဂ္ဂိုလ်အနာရိယာကျွန်တော်တို့ကဘွဲတစ်ခုတိုးလာဘုရားတနည်းကျွန်တော်ပြောရမလားဟိုကတိခလည်းမဟုတ်အသိခလည်းမဟုတ်ဘူးဆိုတော့ဘွယ်တကူထထည့်ရင်ရတယ်လေဝါတိခနာတိခအနာရိယာကလျာဏဥဒ္ဒစနာအမလီဘွယ်တွေဟောဗမာပြည်လူဆိုဟာအချင်းချင်းကြီးကမှတခါအနာရိယာလေးပါထထည့်လိုက်ရင်အချင်းကြီးသွားမှာလေအဲ့တော့ကျွန်တော်ဟောတာတော့ပိုးလာပြီဆိုတော့ကျွန်တော်ကအနာရိယာပေါ့မှားတော့တာပုထုရှင်ပါပဲတော့ဒီပါဠိဘာသာမှာဟောတာကြွယ်ရမှုတွေကိုကိုနင်းဖြစ်ပြီးတော့ဒီစာရေးတဲ့ပုံပေါ်တွေကဒီလိုလိုရေးကြတာကျွန်တော်ကသိရဟောအနာရိယာဆိုဘာပါလိမဟုတ်ဘူးအရိယာမဟုတ်သေးလို့အနာရိယာလို့ခေါ်လိုက်တာအဲ့တော့ကျွန်တော်ကတရားတော်ကျင့်နေတယ်အရိယာမဖြစ်သေးဘူးအဲ့တော့ကျွန်တော်ကတရားကျင့်နေတယ်အရိယာမဖြစ်သေးဆိုကျွန်တော်ရဲ့စိတ်ကမပိုင်သေးဘူးမနိုင်သေးဘူးမနိုင်တဲ့အတွက်ကြောင့်မလို့မြင်မြင်နဲ့တော့မှတ်လိုက်တယ်မှတ်လိုက်ပြီမဲ့လို့စိတ်ကဒီကိုတန်းပြီးရောက်သွားတယ်ရောက်သွားတဲ့ခါမှာအာလိုချင်လိုက်တာဒါပေမဲ့လိုချင်လိုက်တဲ့စိတ်ကလေးဖြစ်ရင်ဖြစ်တဲ့အချိန်လေးမှာကိုသိလိုက်တယ်ဖတ်စို့ဘာလို့ကကျင့်နေတာဟုတ်ကျင့်နေတဲ့အခါကျတော့ဟာအဲ့တော့မှကျွန်တော်စိတ်ထဲမှာကြည့်မယ်ဆိုရင်အစင်ကကုသိုလ်အကုသိုလ်ဇောတွေဖြစ်ပြီးတော့မှစိတ်လေးကထိနေတဲ့အခါကျတော့ဒီမှာကျွန်တော်ပြောထားတဲ့ဇဝနာပฏิပါရကမနတိကာရဟာဇောရဲ့အနောက်ကိုရောက်နေကြလို့မဖြစ်ဘူးလားဇောကြပြီးမှတောင်းဟိုနေဟိုတပတ်ကဆရာဦးမျိုးညံ့နေပြီသူကထောက်ပြတယ်ခင်ဗျားပြောရတယ်ဇဝနာပฏิပါရကမနတိကာရဇောဖြစ်ပြီးမှကြတာမဟုတ်ဘူးလားတဲ့ဆရာကျွန်တော်တို့မေးတယ်လေဟုတ်တယ်ဆရာဘက်ကကြည့်မယ်ဆိုမှန်တော့ပေါ့ကျွန်တော်ကအခုမှကြင့်နေတဲ့လူတွေလေအနာရိယာစိတ်ကမနိုင်သေးတဲ့အခါကျတော့ဒီဝုထွန်းလေးကိုကြော်ပြီးတော့ကုသိုလ်အကုသိုလ်ဖြစ်တဲ့အစာလေးချက်မှကျွန်တော်ဖတ်ဆိုစိတ်ကလေးကထိမ့်လိုက်တဲ့အခါကျတော့ဒီဘက်ကိုဆက်ပြီးတော့မဖြစ်တော့ဘူးနည်းနည်းတော့ဖြစ်လိုက်သေးတယ်ဘာနဲ့ဥပမာပေးလို့ရတယ်လဲဆိုတော့အပြေးပြိုင်တဲ့လူတွေလို့ပေါ့မီတာတရာပြေးတယ်ပန်းတိုင်ရောက်တယ်သူချက်ချင်းရတယ်လားရန်လို့မရဘူးတောက်နဲ့ဆက်သွားတယ်တော့သူတို့နေရာပေးထားတယ်အချိန်တွေကဘုံနေပြောင်းအဲ့တော့ကျွန်တော်တို့ကအပြေးပြိုင်တဲ့လူလိုပဲစိတ်ကိုမနိုင်သေးတဲ့အတွက်ကြောင့်ပန်းတိုင်ကိုရောက်သွားပြီမဲ့လို့စိတ်ကဆက်သွားတာကုသိုလ်အကုသိုလ်ဆိုရင်ဖြစ်သွားပြီးတော့မှဒီနေရာလေးရောက်တော့မှဟာငါနည်းနည်းတော့စိတ်ထိမ့်မှာပဲဆိုတော့အာငါလိုချင်တဲ့စိတ်ကလေးလောဘလေးပေါ်လာဆိုတော့ဒီဘက်ကနေကြည့်မယ်ဆိုရင်ကျွန်တော်တို့ရဲ့ဇဝနာပฏิပါရကမနတိကာရတိဇောလေးကိုရောက်ပြီးတော့မှကျွန်တော်ကစိတ်ကိုထိမ့်လို့ရတယ်။ရောက်ဆရာဦးညွန့်ညွန့်ခေါင်းကြီးကပြောတယ်မှန်တယ်။ဒါကအနာရိယာတွေကဖြည့်ရုပ်ဖြစ်စဉ်ထုံးစံမှန်တယ်။မြတ်စွာဘုရားကပြောနေတာကအရိယာအရေအနေနဲ့မြင်တာကိုပြောတာလေ။စဉ်းစားကြည့်ပေါ့။အရိယာယဟန္တာတပါးဟာဒီစီးတစ်ခုကိုမြင်တယ်။အမလီဟင်းကြက်လိုက်တာ။ယဟန္တာကိုတော့ကြီးကဆိုပါတော့ယဟန္တာပုဂ္ဂိုလ်တော်ကြီးကပါဒီဥစ္စာကြီးကငါချက်လိုက်တယ်လိုချင်တဲ့အကုသိုလ်စိတ်ဝင်ပြီးတော့မှသူစိတ်ကိုထိန်းသလားမဟုတ်ဘူးယဟန္တာဆိုတော့စိတ်ကိုပိုင်နေတဲ့ကြောင့်သူစိတ်ကလေးကကျွန်တော်ဟိုနှင်းလိုပဲကျွန်တော်တို့ဘယ်လဲစွန်းနှင်းလိုပေါ့ဟိုဘာခေါ်လဲပလတ်စတာဆီးလိုပဲကြိုက်ရင်ကြိုက်တဲ့နေမှာမြင်မြင်တယ်လို့မှတ်တဲ့အခါမှာဒီဘက်ကိုဆက်မသွားတော့ဘူးအရိယာတွေကအကုသိုလ်ဇောမဖြစ်ခင်ကုသိုလ်ဇောတွေမဖြစ်ခင်သူကအဲ့ဒီနေရာမှာတတိလေးကအမြဲရှိနေတော့စိတ်ကလေးကဒီဘက်ကိုဆက်မသွားတဲ့ကြောင့်တော့သူတို့ကစိတ်ကိုနိုင်တဲ့ပုံစံတွေမှုလို့သူတို့ကကုသိုလ်ဇောလည်းမဖြစ်ဘူးအကုသိုလ်ဇောလည်းမဖြစ်လို့သူတို့ကိုကရိယာဇောလို့ပြောတာဒါကိုကျွန်တော်ကသဘောပေါက်အဲ့တော့
စိတ်တီအိုရီမှာသင်တာနဲ့လက်တွေ့နေရပြောတယ်ဘာဖြစ်လို့အရိယာတွေမှာကရိယာစိတ်ယဟန္တာတွေမှာကရိယာစိတ်ဖြစ်တယ်လဲဆိုတာဟာဒီမှာတင်ထောက်ပြသွားတာလေကျွန်တော်တို့အနာရိယာတွေကြတော့အဲ့ဒီစိတ်ကိုမနိုင်တဲ့ခါကျတော့ကုသိုလ်စောလေးအကုသိုလ်လေးနည်းနည်းဖြစ်ပြီးတော့မှစိတ်ကိုထိနေတဲ့ခါကျတော့ဒီဇောရဏပฏิပါရကမနတိကရဒီဇောရဲ့အနောက်ကိုရောက်မနေဘူးလားလို့ပြောမယ်ဆိုရင်ပြောလို့ရတာပေါ့ဒါမျိုးလို့မြတ်စွာဘုရားဒီမှာဟောသွားတာဒီဟာကိုဟောသွားတာအရိယာတွေကိုရည်ရွယ်ပြီးတော့ဟောသွားတော့အဲ့ဒီကုသိုလ်အကုသိုလ်စောမဖြစ်ခင်တို့ရဲ့စိတ်ကဒီကျင်းမှာရက်သွားတယ်အဲ့လိုမှမဟုတ်ပဲနဲ့အရိယယဟနာပုဂ္ဂိုလ်ကြီးကကျွန်တော်တို့လိုပဲအကုသိုလ်စောလေးဖြစ်ပြီးမှစိတ်တည်ရတယ်ဆိုရင်သူ့ယဟနာပဲလွတ်လွတ်ခေါ်တော့မလဲဒါပြန်ရှင်းရှင်းလေးပဲဟုတ်တယ်မလားအဲ့ဒါကိုကျွန်တော်ပြောတာအခုဒီမှာပြောနေတာကမြတ်စွာဘုရားတရားဟောဝါတာကကျွန်တော်တို့အရိယာဒီပုဂ္ဂိုလ်တွေအတွက်ကိုရည်ရွယ်ပြီးဟောဝါတော့ကျွန်တော်တို့ကကျွန်တော်တို့ပုထုရှင်တွေရဲ့ရှုထောင့်ကနေကြည့်မယ်ဆိုရင်တော့ဒီမှာစာထဲမှာဆိုထားတာတဘာဝမကြမဟုတ်ပါဘူးဇောလေးဖြစ်ပြီးတော့မှကျွန်တော်ကဒီမနက်တီကားတော့ apply လုပ်တာပဲဟုတ်တယ်ကျွန်တော်ကဒီအုပ်စုမှာပါနေလို့ကျွန်တော်ကစိတ်ကိုမနိုင်သေးဘူးမနိုင်သေးတော့ဒီဘက်ကိုနည်းနည်းလေးသွားလိုက်သေးတယ်ကုသိုလ်ဇောအကုသိုလ်ရောက်ပြီးတော့မှအဲ့မှာအတိတရားလေးဝင်ပြီးတော့ရက်လိုက်တဲ့ခါကျတော့အကြီးကျယ်အကုသိုလ်နဲ့အကြီးကျယ်ကုသိုလ်တွေမဖြစ်တော့ဘဲနဲ့ဒီမှာကျွန်တော်ကရက်သွားတာလေဒါပေမဲ့လို့ကျင့်ပါကျင့်ပါများလာရင်တော့ကျွန်တော်တို့လည်းဒီနေ့မှဒီလိုပဲစိတ်ကိုထိုင်ထားတဲ့နေရာလေးမှာစိတ်ကနေတဲ့သဘောရှိမှာပေါ့အဲ့ဒါလေးကိုလည်းပြီးခဲ့တဲ့ပတ်ကဟာလေးကိုကျွန်တော်ဆက်ပြီးတော့လာရှင်းတယ်လေအဲ့ဒါမှကျွန်တော်တို့စိတ်ထဲမှာနည်းနည်းလေးတန်တရားလေးတွေရှင်းသွားမှရှေ့ကိုဆက်သွားတော့ကောက်မှာ哦ဆိုတော့ကျွန်တော်တို့ဒီဘက်ကိုဆက်သွားလိုက်မယ်ကျွန်တော်198ကနေအဲ့ဒါလေဓမ္မမစ္စတို့ဟိုတဘောတူပါတယ်เนาะကျွန်တော်ခုဒီဥစ္စာလေးကိုနည်းနည်းလေးရှင်းပြပေးတဲ့ဟာလေဟိုဥစ္စာစာအုပ်ထဲမှာအဲ့လိုရေးထားတာကိုသူကဆိုလိုခြင်းဖြစ်ပါတယ်လို့အခုကျွန်တော်တို့က198ဘောဟာရဘောဟာရကျွန်တော်တို့ကဓမ္မမိတ်ဆွေတို့ကျွန်တော်တို့အခုဝဋ်ထိစဉ်ကိုတင်တဲ့ခါမှာကျွန်တော်တို့ရဲ့လေ့လာတဲ့စနစ်ကဝါဟာရတွေကိုသိချာနားလည်အောင်ကျွန်တော်လုပ်တယ်လုပ်ပြီးတဲ့အခါကျတော့မှကျွန်တော်တို့ကနောက်အစဉ်တွေလေ့လာဆိုတော့အခုကျွန်တော်တို့ကဝတ်ခေါ်ဆိုတဲ့နေရာလေးကိုကျွန်တော်တို့ရောက်လာပြီ။ဘာကြောင့်သူ့ကိုဝတ်ခေါ်လို့ခေါ်ရတယ်လဲ။ဓမ္မမိတ်ဆွေတို့စီမှာအဲ့ဒီဟိုစာအုပ်လေးရှိပါလိမ့်မယ်။ပါစာတန်တော်ကလေခုနကျွန်တော်ပြထားတဲ့ဟာလေးတွေပါမှာပေါ့။အဲ့ဒီဟာလေးမှာဘာကြောင့်ဝတ်ခေါ်လို့ခေါ်ရတယ်လဲဆိုတာလေးကိုကျွန်တော်ဒီမှာနည်းနည်းလေးပြန်ရေးလိုက်ဟိုကောင်းအဲ့ကျွန်တော်တို့ကဒီမှာဘဝင်ရဒီနာတာအပစာသနာဝူဒီမှာဇောခဏကျင်းတတယုံနှစ်ကျင်းတတယုံဒီလိုကျွန်တော်ရေးလိုက်တော့ပစာသနာဝူဆိုတော့ကျွန်တော်ဒီနေရာမှာ definition ကဒီရောက်နေဒီနေ့ကျကျွန်တော်တန်ပေဆိုင်တန်ဒီရနာအဲ့ဒီနေရာလေးမှာလည်းပဲအာကျွန်တော်ဒါလေးကိုပြန်သွားလိုက်ကောင်းမယ်ဘာဆိုတော့အဲ့ဒီဝုတ်ထောလေးမရှင်းခင်ဒါလေးကနည်းနည်းလေးကျွန်တော်အရင်ရှင်းဖို့ကောင်းတယ်ကျွန်တော်ကနည်းနည်းလေးပြန်တတိယဒါလေးကိုကျွန်တော်ရှင်းမယ်ခဏလေးဟောဟာရလေးကိုကျွန်တော်ပြန်ပွားအဲကျွန်တော်တို့ကသိနေပြီအဲဒီဝိသင်တစ်ခုလုံးမှာအကုန်လုံးစိတ်တွေဟာဟာတရားဝတ္ထုကိုအကုန်ဖီတယ်လို့မှတ်ထားပြီးတော့ပတာနာယုတ်နဲ့ဆိုင်ရာစက္ခုသောတာဂါနာဇီဝကာယအဲ့ဒီနေရာလေးပဲကျွန်တော်ယုတ်ဝတ္ထုကိုမိတာတို့ကျွန်တော်မှတ်ထားလိုက်ရှင်းရှင်းလေးပြတော့ရှင်းတယ်လေစကုဒီနာတာဟိုနည်းလေဒီနေရာမှာစကုထည့်လို့ရတယ်သောတာထည့်လို့ရကာဏထည့်လို့ရဇိံဝါကာယထည့်ဒါလေးကဒါပေမဲ့စကုကပြောနေကြမှာလို့ကျွန်တော်ကစဒီလိုခေါ်လို့လဲကောင်းတယ်ပါစာတဏှာဟုနှုတ်ဆိုလို့ရှိရင်ဒီကတော့ဇီဝဆိုပါဇီဝတဏှာဟုဆိုရှုပ်မှာဆိုလို့ပါစာတဏှာဟုဆိုကျွန်တော်ကစကုပတာတော့ပြတာဒီတနေရာပဲရှိတယ်အဲ့တော့ကျွန်တော်ကလည်းပြောခဲ့တယ်ဟိုနေ့တည်းကဘာဖြစ်လို့ဒီဘဝမှာတိနာတာသုံးခုရှိတယ်တိတာဘဝဘဝကုသလနာဘဝကုပစ္စတာဘာဖြစ်လို့ဝင်ကုပစ္စေတာကိုပဲမနောဓာရလို့ခေါ်ရတယ်လေဆိုတာကျွန်တော်ပြီးခဲ့တဲ့ဘက်ကရှင်းထားရှင်းထားပြီမလို့ဒေါ်မောလီမလာတော့သူ့ကိုအခုဒီနေ့ခုနေ့ဖြစ်တဲ့အနေနဲ့ကျွန်တော်လည်း revision ပြန်ပြီးသားဖြစ်အောင်ဒေါ်မောလီအတွက်ကိုပဲထပ်ပြီးတော့ကျွန်တော်ထပ်ပြီးရှင်းပြဘာဖြစ်လို့သူ့ကိုပဲမနောဓာရလို့ခေါ်ရတာလဲမေးမယ်ဆိုရင်မေးတယ်အဲ့ဒီ question တွေကတော့ဓမ္မမိတ်ဆွေတို့ကဘုနဲ့ဒါအပြစ်မှာဂုံတူးတန်းနေမှာမေးတဲ့ဟာဒါပေမဲ့ကျွန်တော်ကဂုံတူးတန်းနေပါလေအသာထားကျွန်တော်ရှင်းသမျှအကုန်နားလဲအောင်ကျွန်တော်လုပ်တယ်ဆိုတော့တခါတဲ့သဘောပေါက်ပိုင်းကောင်းတာပေါ့ဟိုကွန်ပျူတာရောက်တဲ့အချိန်စောင့်ပြီးတော့မှဒါအောင်မနှောထွားတာကျွန်တော်တင်တော့အဲ့လိုသင်ရတာ
မနှောတော့လားဆိုမနှောတော့မှတ်ထားတော့ဘာမှရှာမရှင်းနဲ့အာဟုတ်တာဒါပဲဟိုဂုံတုတန်းရောက်တော့မှအော်ဒီလိုခေါ်တော့မကြဘူးလားအချိန်တည်းကအဲ့ဒါကြောင့်ကျွန်တော်ကတခါတည်းရောတင်တရားဒီကမာရှိနေတဲ့ဒီတင်နန်းသားတွေကတကယ်တမ်းပြောမယ်ဆိုလို့ရှိရင်အပြင်မှာရိုးရိုးတန်းရောဂုံတုတန်းတပြိုင်တည်းပြင်အကုန်လုံးဂုံတုနဲ့အောင်မှာကျွန်တော်ပြောရင်စာကျက်ဖို့ပဲလို့လားအဲ့တော့တခါတည်းပြောရတာမနှောတော့တော့ဘာကြောင့်မနှောတော့တာခေါ်လဲဆိုဒါတွေကအရေးကြီးတာလေဟိုခေါ်လို့မှတ်ထားဆိုလို့မှတ်ထားတာတော့ခလုတ်တိုင်းမေ့သွားမှာအဲ့တော့တီနာတာကိုဘာဖြစ်လို့မနှောတော့ဝယ်စမ်းလို့ခေါ်တယ်လဲလို့သူကပြောတဲ့အခါကျတော့ဘဝင်နေရှိတဲ့အခါမှာတဲ့ဒွာရဆိုတာလို့ကျွန်တော်အဓိပ္ပာယ်ပြန်ပြီးဖော်လိုက်ရင်ဒွာရရဲ့အဓိပ္ပာယ်ကစိတ်တည်းအဝင်နဲ့အထွက်ရှိတယ်အလုံးနှစ်ခုကိုလို့ကျွန်တော်တကားပေါက်လို့ခေါ်တာဒါသိပြီသားဒါဒွာရဖြစ်ရဒါမှမဟုတ်မနှောဒွာရဒေါရလို့ခေါ်ရတဲ့အဓိပ္ပာယ်ကဒါလေးတွေနဲ့မကဘူးတဲ့စိတ်တည်းဝင်တာထွက်တာတဲ့အပြင်သူ့ရဲ့နောက်မှာဖြစ်လာမဲ့စိတ်ကိုဝိထိစိတ်ကိုဖြစ်စေတဲ့နေရာကြတော့မှဒွာရလို့ခေါ်ရတယ်။ဩဒီနေရာမှာကြတော့ကြည့်လေသူ့ရဲ့အနောက်မှာကဝိထိစိတ်တွေဖြစ်သွားမှာဝင်ကုစရဏရဲ့အနောက်မှာကဝင်ကုပိစိတခန့်နေတယ်။ဒါကြောင့်မလို့သူတို့နှစ်ခုကြတော့ကျွန်တော်ကရိုးရိုးဘဝင်လို့ပဲခေါ်ပြီးတော့ဒီဘဝင်ထဲမှာရှိနေတဲ့နောက်ဆုံးဖြစ်တဲ့ဘဝင်ကသူ့ရဲ့အနောက်မှာဒွာရကကပ်ပြီးတော့လာလို့ဘယ်တော့ကပ်လာလဲခုနကျွန်တော်ပြောလေဥပထေမြတ်အလုံးလေးတဲ့အချားမရှိဘူးဒီလိုအချားမရှိဘူးတခါတည်းကပ်လာတဲ့တော့မလို့သူကအဝင်ထွက်ကိုလည်းစိတ်တွေကိုဖြစ်စေတဲ့သူ့ရှိရနေတော့ဝင်ကုဆလနာဖြစ်တဲ့သူ့ရဲ့အနောက်မှာဝိသိစိတ်ဖြစ်တော့အဝင်နဲ့ထွက်နဲ့အလုံးတစ်ခုကိုလည်းလုတ်ပေးတဲ့အတွက်ကြောင့်မလို့သူ့ကိုပဲမနှောဒွာရလို့ခေါ်တယ်တဲ့ဒီတော့ကြောင့်ဒွါရလူလည်းဖြစ်ရမယ်အဝင်ထွက်ကလည်းလက်ခံရမယ်သူ့ရဲ့အနောက်မှာလည်းဝိထိစိတ်တွေကိုစိတ်အရှင်တွေကိုဖြစ်စေတော့မှဒါလည်းဝိထိစိတ်ကိုဖြစ်စေတော့မှသူ့ကိုမနှောဒွါရလို့ခေါ်တယ်တဲ့ဒီပြီးဒါဆိုရင်ပင်စဒွါရဝေဇန်းကိုဘာဖြစ်လို့မနှောတက်ခေါ်တာလဲပင်စဒွါရဝေဇန်းဆိုဓမ္မမစ်ဆိုကျွန်တော်တိထားပြီးပြီးဒီမှာပင်စဒွါရဝေဇန်းစိတ်နဲ့တံပတိဆိုင်နှစ်ခုအဲ့ဒီသုံးခုပေါင်းကိုကျွန်တော်ကဘာခေါ်လဲဆိုတော့မနှောတက်ခေါ်တယ်လေဒါဖော်မြူလာကျွန်တော်တိထားပြီးပြီးဘာဖြစ်လို့သူ့ကိုမနှောတက်လို့ခေါ်လဲနောက်တစ်ခါတံပတိဆိုင်ကိုလည်းမနှောတက်လို့ခေါ်တယ်။ဩဘာဖြစ်လို့မနှောတက်လို့ခေါ်ရတယ်လဲဆိုရင်ဒီသူ့အနေနဲ့ကြည့်လိုက်ဒီပင်စဒွါရဝင်ဆိုင်အနေနဲ့ကြည့်ရင် तू ကသူ့ရဲ့အရှိမလာတဲ့စိတ်ကိုမှီတဲ့စိတ်ကဟာရယဝတ္ထုကိုမှီတယ်။သူ့ရဲ့အနောက်ကြတော့ပတာဒယုတ်ကိုမှီတယ်။မှီတဲ့ဝတ္ထုကသဘာဝချင်းမတူဘူး။တစ်ခုကဟာရယဝတ္ထုတစ်ခုကပတာဒဝတ္ထုအဲ့ဒါလို့စိတ်တွေကမတူတဲ့ရှေ့စိတ်နဲ့နောက်စိတ်တို့ဟာမတူတဲ့မြညာဝိထုတွေရှိမယ်ဆိုရင်အဲ့ဒီစိတ်ကလေးကိုဓာတ်လို့ပဲခေါ်လိုက်တယ်မနှောဓာတ်လို့ပဲခေါ်လိုက်တယ်ဒါကြောင့်မလို့ကျွန်တော်ဒီနေ့မှာမနှောဓာတ်တာပတိဆိုင်ကိုလည်းကျွန်တော်ကပြောထားတယ်ပိစဒွါရဆိုတာပတိနှစ်ခုတွဲကိုကျွန်တော်မနှောဓာတ်ခေါ်တော့ဒီနေ့မှာလည်းတာပတိဆိုင်ကိုကျွန်တော်တို့ကမနှောဓာတ်ပဲခေါ်တယ်ဘာဖြစ်လို့ဆိုတော့သူကြည့်လေသူ့ရဲ့အရှိမရှိတဲ့စိတ်ကပတာတာကိုမှီပြီးတော့သူ့ရဲ့အနောက်မှာရှိတဲ့တန်တိရဏကဟာတရားကိုပြီးတော့ဒီမှီရနှစ်ခုကမတူတဲ့အတွက်ကြောင့်သူ့ကိုလည်းမနှောဓာတ်လို့ခေါ်လိုက်တာဒီမှာကျတော့သက္ကုဝိညာဉ်ကိုမနှောသက္ကုဒီနေရာမှာသက္ကုဝိညာဉ်ဓာတ်လို့ခေါ်တယ်ဝိညာဏဓာတ်လို့ခေါ်တယ်ဘာဖြစ်လဲဆိုတော့သူ့အရှိမှမှီတာကဟာတရားဝိထုသူ့ရဲ့အနောက်မှာမှီတာလည်းဟာတရားဝိထုမှီတဲ့ဝိထုကနှစ်ခုသဘောတူလို့ရှိရင်ကျွန်တော်ဝိညာဏဓာတ်လို့ခေါ်တယ်ဝိညာဏဓာတ်ပဲဒါပဲမလို့သူကသက္ကုပ္ပာဒါကိုမှီတဲ့အတွက်ကြောင့်မလို့ဝိညာဏတက2မျိုးဖြစ်နေတယ်ဒီမှာလဲဝိညာဏတ္တာဒီမှာလဲဝိညာဏတ္တာ2မျိုးနှစ်ခုကိုနာမည်ကွဲအောင်လို့မင်းကတော့ပ္ပာဒါကိုမှီလို့ခေါ်လိုက်กว่าသက္ကုဝိညာဏတ္တာဒီဘက်ကဟာတော့ဟာရယဝတ္ထုကိုမှီတဲ့အတွက်ကြောင့်သူ့မနောဝိညာဏတ္တာတန်တိရဏကိုဘာလို့ဝိညာဏတ္တာလို့ခေါ်ရလဲဆိုရင်တန်တိရဏရဲ့ရှေ့မှာရှိတဲ့တံပရိဆိုင်ဒီဟာရယဝတ္ထုကိုမှီတယ်သူ့ရဲ့အနောက်မှာရှိတဲ့ဝေထောဒီဟာရယကိုမှီတယ်မှီတဲ့ဝတ္ထုသဘောချင်းတူတဲ့ကြောင့်သူ့ကိုဝိညာဏတ္တာလို့ခေါ်တယ်။ဘာဖြစ်လို့မနောလို့ခေါ်လဲ။ဟာရယကိုမှီလို့မနောဝိညာဏတ္တာ။ဘာဖြစ်လို့သူ့ကိုသက္ကုဝိညာဏခေါ်လဲ။ဩသူကသက္ကုပဒါတော့မှီလို့သက္ကုဝိညာဏတ္တာ။ဒါဖြစ်ရင်မနောတတ်တဲ့မနောဝိညာဏတ္တာဘာกว่าလဲလို့မေးတာပေါ့။အဲ့ကျွန်တော်တို့ကမနှောတတ်ရှိတယ်အခုကျွန်တော်တို့မှာသက္ခုဝိညာဏတတ်ရှိတယ်ဝိညာဏတတ်ပြီးတော့ကျွန်တော်ကမနှောဝိညာဏတတ်မနှောဝိညာဏတတ်သုံးမျိုးရှိဒီကလုံးလေးတို့ကြည့်မယ်ဆိုရင်အဲ့မှာဝိဆိုတာလေးကပါတယ်ဝိဆိုတာလေးကလည်းပါတယ်အဲ့ဒီဝိပါပြီဆိုရင်သူကအထူးသိတယ်လို့ဝိဆိုတာလေကျွန်တော်
วิปัสสนาซะอทุชุล่ะดองดองชื่อเอาแท้แท้วนเวงกูยุคเตนันเนี่ยผิดเป็ดสิงโกแท้แท้วนเวงชื่อเลยวิโลตองเนาะดีมาติดาจินอตุตุตัวละติยงติดาตัวละติดาတော့မနောတတ်တဲ့သကုဝิญဉ္ဇဏတကပို့ပြီးတော့အားကြီးတယ်ပို့ပြီးတော့တည်တယ်သူကတည်ုံမျှတာတဲ့မတ်တကျွန်တော်တို့ကမြတာလို့လည်းခေါ်တော့တည်ုံမျှတာနော်ဒိဋ္ဌိဒိဋ္ဌမတ်တေနဝါဆိုမြင်ရင်မြင်တကမျှဆိုတာကအဲ့ဒါကိုပြောနေမနောတတ်ကတည်ုံမျှလေးပဲဒါလေးကိုမြင်လိုက်လို့ဆိုမြင်တာလေးပဲတည်တယ်အဲ့ဒီနောက်မှာဒီဟာကပန်းသီလားဖောင်တိန်လားဆိုတော့မလာသေးဘူးအစ်စ်ကအဲ့တော့မြန်လို့ကျွန်တော်တို့ကတော့မဟုတ်ဘူးโอ้เสียวะเตี่ยวเนี่ยจนเราอธิเตี่ยวเนี่ยပြောဘူးတယ်ဘုရားဘာသာကိုမယုံဘူးတဲ့စကားဖြတ်ပြောလို့ဘာဖြစ်လို့လဲဘုရားဘာသာမှာပြောတယ်စိတ်တရားတစ်ခုချင်းတစ်ခုချင်းဖြစ်တယ်လို့ပြောတယ်ခင်ဗျာ TV ကြည့်နေတယ်သူကကျွန်တော်ကိုပြန်မေးတာ TV ကြည့်တယ်ခင်ဗျာအတန်ရုပ်မြင်သလားမြင်ပါတယ်အတန်ကြားလားကြားပါတယ်အဲ့ဒီမှာကျွန်တော်ပေါ့ကွန်လေးစားနေတယ်ဗျာတဲ့စနက်ဒီကြားထဲမှာဘိန်းမှာမိမလာတယ်တော့သူရေမွေးနံနေလဲရတယ်ဗျာတဲ့အဲ့တော့ကျွန်တော်မှလည်းမြင်တာတွေကြားတာတွေစားတာတွေနမ်းတာတွေပြီးတော့ကျွန်တော်လက်ကလေးကိုကန်နေတယ်ဟဲ့လားသတင်းစာလေးကသတိနေတယ်တစ်ချိန်တည်းမှသိနေတာခင်ဗျာဗုဒ္ဓဘာသာစိတ်ကတစ်ခုချင်းပြေဒီလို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 သွားနေတာအိမ်မှာမရှိဘူးကျွန်တော်ကဗုဒ္ဓဘာသာမယုံဘူးဒီလိုပြောတာဟမ်ဆရာဝန်နေပညာတွေကတိတ်တက်သွားပြီလေတိတ်တက်သွားတော့ဒီလိုပြောတော့လက်မခံတော့ကျွန်တော်ကပြောတယ်မဟုတ်ဘူးစိတ်ကဒီလောက်ထိအောင်အဲ့လောက်ကိုမြန်လုံးလို့ဒီလိုသွားလို့ကျွန်တော်ကလိုက်မမိနိုင်လို့ကျွန်တော်ဒီလိုဖြစ်တာလက်မခံလောကလက်မခံနောက်ရှိသေးတယ်ကျွန်တော်အမျိုးတည်းမှာပဲဆရာဝန်တယောက်ကလလရေကြီးတည်တယ်အဖေနဲ့အမေရဲ့အလားပိုးလေးတွေတွေ့ပြီးတော့ဒီကလလကြီးတည်တည်လေးအကျယ်ချက်လိုက်လို့ရှင်တော့ရှိတယ်ပေါ့အဲ့ဒီထဲမှာဘုရားဘာသာစာပြဟာရယဝတ္ထုကတခါတည်းပါလာပဋိတန်တေစိတ်ကလေးဖြစ်တာနဲ့ဟာရယဝတ္ထုကလည်းပါလာပြီဟာရယဘယ်လိုလုပ်ပြီးတော့ဟာရယဝတ္ထုဒီတည်တည်လေးစင်ကာဆဲထဲမှာဟာရယဝတ္ထုရှင်အိမ်မှာမရှိဘူးတဲ့ကျွန်တော်တို့ medical saw embryology မှာတဲ့ကလလရည်ကြီးမှာစိတ်ပါပါလာဆိုကျွန်တော်မတွေ့ဘူးတဲ့ဘယ်တွေ့ဘူးလဲမင်းတို့ medical scientist ကငါတို့ဗုဒ္ဓတော့မှာအုံနောက်မရှိတာလို့ကျွန်တော်ပြောတာဒါလည်းလက်မခံဘူးအဲ့တော့ဗုဒ္ဓဘာသာမြတ်စွာဘုရားကဟာရယဝတ္ထုပါလာတယ်ဒီဟာလေးမှာကလလရည်မှာပဋိသင်္ဍေစင်းတဲ့ဟာရယဝတ္ထုပါလာသူကအဲ့ဒါကိုသူကမယုံဒါဖြင့်ကျွန်တော်မေးဟုတ်ပြီမင်းတို့ဒီ embryology စာအုပ်မှာဘယ်အချိန်မှာဒီကလလရည်ကြီးထဲမှာစိတ်တွေဝင်လာလဲဆိုပြသားဆိုတော့သူမပြနိုင်ဘူးအဲ့တော့ဆရာဝန်တွေဖြစ်သွားလို့ရှိရင်ဒီခါကျရင်ပညာတွေကိုယ့်ကိုတက်သွားတဲ့ထွေပြီးတော့အဲ့ဒါသူကမဟုတ်တာတွေဆောက်ပြောတယ်အဲ့ဒါကျွန်တော်ပြောပြချင်လို့အဲ့တော့ဒီလိုဟာတွေရှိတော့ထားလိုက်တော့စိတ်ကတိတ်မြန်တဲ့ခါကျခုန TV ကြည့်နေတာကျွန်တော်လူဘိန်းအနေနဲ့ကြည့်မယ်အနာရိယ point of view ကကြည့်မယ်ဆိုရင်အမလေးစကားလုံးဝချင်းချင်းဘာပုထုရှင်တို့မပြောတော့ဘူးဟုတ်ကဲ့အမလေးအစ်ညာမြင့်လာပြီလေဟောဝီကြီးတော်ရောက်လာပြီဆိုတော့ပုထုရှင်ပြောတာကိုကလေးလေးကပြောတာလေသူကကျွန်တော်တို့အနာရိယဘဝရနေပြောမယ်ဆိုလို့ရှိရင်ဟုတ်တယ်ဘာလက်မခံစားအကြောင်းရှိတခါလည်းမြင်နေတယ်လေတခါလည်းကြားနေတယ် TV ကြည့်နေတယ်မြင်လည်းမြင်တယ်ကြားလည်းကြားတယ်ရင်မွေးနံလေးလည်းရတယ်ဆိုတော့သူပြောတာဟုတ်တယ်လို့လို့ပဲဒါမှမဟုတ်မဟုတ်ဘူးစိတ်ကအဲ့လောက်တော့မြန်လို့အဲ့တော့ဒီနေရာမှာလည်းပဲကျွန်တော်ပြောချင်တာကမနောတ္တဆိုတာသိကမြားလေးပဲဆိုတာကကျွန်တော်မျက်စိဖွင့်ကြည့်တော့ဒါလေးကဖောင်တိန်ပဲလို့သိပြီကျွန်တော်ရှိတယ်မှာမလေးဖောင်တိန်ကိုအကုန်လုံးတစ်ခါတန်းပြီးတိုင်းဆိုဖောင်တိန်လို့သိလိုက်တာမဟုတ်ဘူးနောက်ပိုင်းလာလိမ့်မယ်အဲ့ဒီဝင်ထိမှာဒီဖောင်တိန်ကိုမြင်ဖို့က step 4ခုသွားသေးတာအမလေးမျက်စွာပြအဲ့လိုကိုပြောတာအဲ့လိုကိုသင်တော့ကျွန်တော်တို့အနာရိယတွေကနေကြည့်လိုက်ဆိုအော်ဒီဥစ္စာမဟုတ်သေးပါဘူးမြင်လိုက်တာကျွန်တော်ဖောင်နေဆိုမှတ်မိနေတာပဲမြတ်စွာဘုရားစိတ်အစဉ်နဲ့ဒီလိုလိုသွားတယ်ဆိုတော့နောက်ပိုင်းမှာလာလိမ့်မယ်အဲ့တော့ဒီမနောတ္တဆိုသိုံမျှတာလေးပဲမနောတ္တဆိုစကုဝိညာဉ်ကြတော့သူ့ထဲနည်းနည်းလေးပို့သိတယ်အော်ဒါလေးကမြင်နေဆိုတာဒီမဟုတ်သေးဘူးအဲ့ဒီမြင်တာဒါဘလို့ပုံပန်းတဏ္ဍာန်လေးရှိတယ်ဆိုတော့ပို့ပြီးတော့သူကသိပါဒါကစကုပတာတာကိုမှီပြီးတော့သိလာတဲ့စိတ်နော်ဒီမှာကြတော့မနောဝိညာဉ်ဆိုအားလုံးကိုခြုံပြီးတော့မနောတ္တကြတော့သူကအကုန်သိတယ်ဒါကြောင့်လို့အစီအစဉ်တိုင်းပြောမယ်ဆိုရင်မနောတ္တနဲ့ကျွန်တော်တို့သက္ကုဝိညာဉ်တ္ပြီးတော့မနောဝိညာဉ်တ္တဒီလိုသွားရတယ်ဒါကြောင့်ဒီမှာလည်းပဲကျွန်တော်တို့ကမနောတ္တသက္ကုဝိညာဉ်တ္တဒီမှာမနောတ္တကတော့နှစ်ခုသူကဒီဘက်မှာဒါလေးလည်းကျွန်တော်ပြောရမယ်အဲ့တော့မနောဝိညာဉ်တ္တပြီးတော့ဘုထောဆိုဒီအစဉ်ကိုကျွန်တော်ကဖြတ်လို့မရဘူးအဲ့တော့စိတ်တွေဖြစ်လာတဲ့အခါမှာမနောတ္တဖြစ်လာတဲ့အခါကျတော့မနောတ္တနဲ့သူနဲ့သက်ဆိုင်ရာကျွန်တော်စေတသိက်တွေပါတာပေါ့နော်စေတသိက်တွေပါတယ်သက္ကုဝိညာဏတ္တမှာလည်းစိတ်ဖြစ်လာပြီဆိုစေတသိက်တွေပါတယ်အဲ့တော့စေတသိက်တွေပါတော့ဒီမှာကျတော့စိတ်တစ်ခုဖြစ်တိုင်းပါတဲ့စိတ်ကြီးတပ္ပစိတ်တာတာတာရဏ9ပါးကအမြဲပါ
ဒီမှာကြတော့သက္ကုဝိညာဏတက်ကြတော့သူကအာယစိတ်ဒီမှာပါလာတဲ့ကြောင့်လို့ကျွန်တော်တို့ဝိပိစံဆိုတော့ဝိရိယပိရိယစန္ဒရဲ့ကျင့်တဲ့အညာတမန်10ခုပဲပါတယ်ဓမ္မမိတ်ဆွေတို့တိတ်ပြီးတော့ဘာမှမစဉ်းစားနဲ့ဒါဆံဝဲဖြစ်တဲ့လူတွေအခုကကျွန်တော်ဓမ္မမိတ်ဆွေတို့စိတ်ပန်းလူပန်းမဖြစ်စေချင်ဘူးအဲ့တော့ဒီဟာလေးပဲဆိုတော့အညာတမန်10ခုပါတယ်လို့မှတ်ထားလိုက်ဘာသူကဝိရိယနဲ့ပိတိနဲ့စန္ဒကိုကျင့်တယ်အာယစိတ်ဒီမှာဆိုရင်အမြဲတမ်းကျွန်တော်တို့များသောအားဖြင့်တော်တော်များများပေါ့လေပိတိကတော့ဒီမှာပါလာရှိသေးတယ်တော်မနာတဲ့ကိုတန်ညာသူပီတိကိုကျင်းလို့မြောက်တော်မနာတာဖြစ်နေလို့ဝိနည်းကြတော့လည်းပဲကျွန်တော်တို့ကဒီဟတိတုပ်ပတ်နဲ့ကျွန်တော်တို့ဒီမနောဒွါရဝေဆောင်းကိုဝိနည်းမပါမကျင့်ရဘူးအထားလိုက်တော့ကျွန်တော်စစ်တပင်းမှာတော့ပြောထားအဲ့တော့ဒီမှာကျတော့စစ်တစိတ်က10ခုပဲရှိအဲ့ဒါကြောင့်စိတ်တခုဖြစ်လို့ရှိရင်ဒီမနောဒတ်တခုလည်းဖြစ်လာတာမဟုတ်ဘူးသူနဲ့အတူစစ်တစိတ်ကြီးပါလာသက္ကုဝိညာဏကြဖြစ်မယ်ဆိုရင်သူတခုလည်းဖြစ်တာမဟုတ်သူနဲ့စစ်တစိတ်ကြီးပါလာမနောဝိညာဉ်ဖြစ်မဲ့ဆိုလဲသူတခုနဲ့ဖြစ်တာမဟုတ်သူနဲ့စိတ်တသိမ့်တွေပါလာတယ်တော့စိတ်နဲ့စိတ်တွေကအမြဲတမ်းတွန်တွဲတွန်တွဲပြီးတော့နေတယ်လေဒါကြောင့်မလို့လဲပဲဓမ္မမိတ်ဆိုတော့ပဋ္ဌာန်းတရားတော်ကြီးကျက်တဲ့အခါကျလို့ရှင်ဘယ်လိုကျက်တယ်လဲဆိုတော့လေကျွန်တော်တို့ဟိုအာရမအနန္တရပစ္စည်းမှာကျွန်တော်ကျက်တယ်မလားသက္ကုဝိညာဏဓာတုသက္ကုဝိညာဏဓာတုဒီသက္ကုဝိညာဏဓာတုတန်တန်ပြုတ်တကာစဓမ္မသူနဲ့ရှင်လာတဲ့စိတ်တသိမ့်တွေရောသက္ကုဝိညာဏဓာတုတန်တံပြုတ်တက္ကသဓမ္မမနောဓာတုရမနောဓာတ်ကိုသူကဖြစ်မှာအနန္တရပစ္စေနာပစ္စယအနန္တရဆိုတာလေဒီဥစ္စာအကြာမရှိဘူးဒီကနေပြီးတော့အကြာမရှိလို့ဟိုဘက်ကိုခါတဲ့ဒီအလဲမှာဖြစ်နေတော့ကျွန်တော်မသိတော့အဲ့ဒါကြောင့်ကျွန်တော်ကဒီဟာလေးကိုဝိသိစဉ်ကိုနားနဲ့သွားရင်ပဋ္ဌာန်းကျရတာသိလွယ်သွားတယ်ကျောင်းတော့မနောဓာတုသက္ကုဝိညာဏဓာတုတန်တံပြုတ်တက္ကသဓမ္မမနောဓာတုယတန်တံပြုတ်တက္ကသင်္ဆာဓမ္မနာအနန္တရပစ္စေနာဖြစ်ပါအနန္တရဆိုကဲ့ရဲ့အကြာမရှိဘူးအကြာမရှိဘူးဒီလိုကျွန်တော်သွားတာအဲ့တော့ကျွန်တော်ပြောချင်တာကဖိုက်နေမှာဝုတ်ထောဝုတ်ထောဘာဖြစ်လို့ဝုတ်ထောလို့ခေါ်တာဆိုဝုတ်ထောရဲ့အဓိပ္ပာယ်ထားတာထားတဲ့နေရာမှာနေထိုင်နေတာနေပြီးတော့မတ်တရရတယ်ဆိုတော့ကျွန်တော်ဝုတ်ထောလို့ခေါ်လို့ရတယ်အဲ့တော့ဒီမှာဖြစ်လာတဲ့အစဉ်တွေကဘဝင်ဖြစ်လာတယ်ဒီမှာကသက္ကုဝိညာဏမနောတ္တနဲ့မနောဝိညာဏဖြစ်လာပြီးတော့သဘောကသူကဖြစ်လာတဲ့အစဉ်ပဲရှိတာဒီမှာကြတော့ကျွန်တော်တို့ကုသိုလ်အကုသိုလ်ပေးမဲ့အစဉ်ဖြစ်သွားပြီသဘောသဘာဝကမတူတော့ဒီအထိကကျွန်တော်ကုသိုလ်အကုသိုလ်တွေမဖြစ်သေးဘူးဘာမှမဖြစ်သေးဘူးဒီအထိကဝုတ်ထောကနေစပြီးတော့ဒီနေရာမှာကျွန်တော်ကကုသိုလ်အကုသိုလ်တွေဖြစ်တော့ဒီဇောတရာယုံမရောက်ခင်ကျွန်တော်ဘာမှဖြစ်တာမဟုတ်ကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ပြောမယ်ဆိုရင်အဖြာကတလို့ပြောလို့ရတယ်ဒီနေရာမှာကျတော့ကုသိုလ်အကုသိုလ်ဖြစ်တော့မှာမဟုတ်လို့သဘောတဘာဝအခြေအနေကမတူဘူးဒီရိုးရိုးဖြစ်စဉ်အဖြာကတအခြေအနေကနေပြီးတော့ထပြီးတော့ကုသိုလ်အကုသိုလ်ပေးမဲ့အခြေအနေကိုပြောင်းလဲပြီးတော့ထပြီးတော့ပြောင်းလာတယ်တော့သူ့ကိုဝုတ်ထောလို့ခေါ်လိုက်တာဒါပဲကျွန်တော်သိရဘာဖြစ်လို့ဝုတ်ထောလို့ခေါ်လဲဆိုတော့သိရမယ်ဘာဖြစ်လို့မနောတ္တခေါ်တာလဲဘာဖြစ်လို့သက္ကုဝိညာဏဘာဖြစ်လို့မနောညာဒီလိုခေါ်လဲဆိုသိလာအဲ့ဒါဝုတ်ထောဆင်တာအဲ့ဒါမျိုးကျွန်တော်ပြောပြချင်တယ်အဲ့ဒီဘက်ကဇောကြတော့လည်းအဲ့လိုပဲဇောဆိုတဲ့သဘောကသူ့မှာအမြဲတမ်းဖြစ်မယ်ဆိုလို့ရှိရင်အချိန်များစွာလည်းဖြစ်ရမယ်ပြီးတော့အာသေဝနဒီဘက်ကနေတော့အနန္တပစ္စည်းလည်းရှိရမယ်အာသေဝသောအာသေဝနလည်းပြောလို့ရဒီဘက်ကနေတော့အင်အားဒီပထမဆောကဒုတိယဆောကအားပေးတယ်ဒုတိယဆောကတတိယဆောကအားရပြီးတော့ဇောခုနှစ်ဆောလည်းဖြစ်တော့အားရပြည့်ပြီးတော့အချိုးတွေပြေးတာကိုအဲ့တော့သူကအချိန်လေးများစွာဖြစ်ရမယ်ကျွန်တော်အနန္တပစ္စည်းတွေဖြစ်ရမယ်အာသေဝနလည်းအချိုးလည်းဆက်ပြီးတော့ပြေးရမယ်အာယုံခံစားတဲ့သဘောလည်းရှိရမယ်အဲ့ဒီဝိသေသတွေဖြစ်တော့မှဇောလို့ခေါ်တယ်တဲ့ဒါပေမဲ့လို့ချွင်းချက်ကနှစ်ခုရှိတယ်အမှတ်ကြတော့တစ်ချိန်မဲကြတော့သူကဇောဖြစ်တယ်ဒါနောက်ပိုင်းကျွန်တော်လာအောင်ပို့ကြတော့လည်းတစ်ချိန်တစ်ချိန်ဖြစ်ပြီးတော့ကျွန်တော်တို့ဇောလို့ခေါ်တယ်။ဘာဖြစ်လဲဆိုတော့ကျွန်တော်ပြောပြ။အကြံမင်းအားဖြင့်ဇောကတော့တစ်ခါဖြစ်လို့ရှိရင်ခုနှစ်ကြိမ်ကအများဆုံးခုနှစ်ကြိမ်နဲ့နည်းဖို့ပဲရှိတယ်။တော့တေဂာနီအချိန်တိုင်းဇောတွေကတပြေးရုပ်လျော့လာတဲ့အခါကျတော့တချို့ကပြောတယ်မလား။မလို့တေဂာနီကြိမ်ကိုလှုပ်လာခဲ့တဲ့အလူတို့ပြန်စဉ်းစားလိုက်ပေါ့။မလို့ပြောရတာလွယ်ရတာ။ကိုကမသိဘူးတော့မသိဘူးလေ။တေဂာနီကျတော့မရတော့ဘူး။အမြင်ဇောတွေကလည်းကျသွားပြီ။အကြာဇောတွေကလည်းကျသွားပြီ။အဲ့တော့အနားမှာလာတော့ကြီးကြီးထုဘာကြောင်ပြောရင်ရောမှာမဟုတ်အဲ့တချို့ကပြောတယ်အမလေးကြားမှာပေါ့နားရှိတာပဲမထင်နဲ့ကျွန်တော်ဟိုးသုံးလေးနှစ်ကကျွန်တော်မှာဖလူအကြီးကျယ်ဖြစ်တော့ချက်စင်ဖြစ်ကြတော့အန်တီဘိုတစ်ကို3မျိုး3 3ကကျွန်တော်တောက်တဲ့အခါကျတော့ side effect ကအနက်မရတော့ဘူးအနက်မရတဲ့အခါကျအဲ့ဒါ3လလဘာအနက်မှမရဘူး
မိမအနားလာလဲသူကရေမွေးတွေသူကရှုပ်ပြတယ်သူကမျိုးမျိုးကျွန်တော် attraction နေကြအောင်ဟာကျွန်တော်မိမကိုဂယူတော့မဆိုင်ဘူးသူကရှင်းဘာမှမရဘူးဘာမှမရဘူးမိမရေလို့တော့အဲ့လိုအဲ့တော့အနားပျောက်ကူသွားတာနှာခေါင်းရှိတယ်အနားမရတော့တော်တော်ထူးဆန်းမှုကောင်းတယ်အဲ့တော့သူကမှငားလေးကြောနေတယ်ကျွန်တော်သွားရှုပ်ကြည့်တယ်ဘာနှမ်းမှမရဘူးဟာနှာခေါင်းရှိရတဲ့အနားမရဘူးဆိုတာအဲ့လိုပဲကျွန်တော်တို့ကဒီပသာတာရုပ်ရှိတိုင်းကကျွန်တော်အာယုန်တွေရမှာမထင်နဲ့တေကန်နေကြတယ်ဇောကြပါတော့ကမျက်စိပွင့်နေပေမဲ့လို့ तू ကမြင်တော့တာမဟုတ်ဘူးအကုန်လုံးက blank ဖြစ်နေ तू ကနောက်ဘဝကိုလားမဲ့ तू ကလားရကလေးကိုမြင်နေမှာအခုကိုယ်နှမ်းမှာရက်နေတဲ့ဇနီးသားပြီးသားတွေပြီးမြင်ချင်မှမြင်တာအဲ့တော့အဲ့ဒီခါမျိုးကြတော့မှသွားပြီးတော့ဟာကုသိုလ်တွေပြန်သတိရဖို့ဆိုတာ sorry ပဲဒါကြောင့်မို့ကျွန်တော်တို့ကမသေးခင်စကြအဲ့ဒီစာအုပ်ကလေးတွေနဲ့အဲ့ဒါငါတို့ထူထားခဲ့တဲ့ဟာအဲ့ဒါမသေးခင်ကြည့်ထားတာအခုတည်းကကြည့်ရမှာတေကန်နေမှာသွားကြည့်နေ it's too late ဒါကြောင့်ကျွန်တော်ကဒါအာစိဏကံအာတန္တကံဖြစ်အောင်လို့ကျွန်တော်တို့စာအုပ်ကလေးတွေမှာအာကိုဘယ်တော့မှဗားရီလှူထားတယ်ဆိုတော့ကိုကကိုတတိမရတယ်ကိစ္စမရှိရဆွဲလေးတွေနဲ့အဲ့ဒါလေးကိုဘူးတွေကအကျင့်လှူထားလို့တေဂာနည်းချိန်ဇောတွေအာယုန်တွေ9ချိန်ချင်းနဲသွားတဲ့အခါကြတော့အဲ့ဒါတွေကအထောက်ကူပေးရင်အ ਨੇ ဆုံးဘဝကူကောင်းတဲ့နေရာကိုရောက်တာပေါ့ဒါကြောင့်ကျွန်တော်အဲ့ဒါလေးကိုလုပ်ဖို့အရေးကြီးပါတယ်လို့ပြောတာလေအဲ့တော့ကျွန်တော်ဒီမှာဇောက9ချိန်ကြမယ်သူတဲ့နေဝယ်ရှိတယ်များကိုမများရဘူးဒါဓမ္မနိယာမယ်တရားဝင်ကြလို့ရှင်လဲအဲ့ဒီဇောကိုပြန်ပြီးတော့အာယုန်လေးခန်းစားတာပေါ့အငွေလေးကိုပြန်ပြီးခန်းစားတာမိဘုံကြီးလောင်ပြီးတော့နောက်ကမိငူမိကိုအငွေလေးရှိတယ်လို့တရားဝင်လေးကဒီဇောကိုပြန်ပြီးတော့အာယုန်ခန်းစားတယ်အဲ့လိုခန်းစားပြီးတော့အလုံးပြည်တဲ့ဝိသိစိတ်အစဉ်ပြီးသွားလို့ရှင်ဘဝရကြအဲ့ဒီမှာလည်းသူကကျွန်တော်ကြားဖြတ်ပြီးတော့ပြောတရားဝင်ပြီးလို့ရှင်ဘဝကြတယ်လို့ဆောင်းထက်မှရေးတယ်သူကရေးလို့ရှင်ဘဝကြတယ်ဒီဘက်မှာတရားဝင်လေတရားယုံပြီလို့ရှိရင်ဒီဘက်ကပါစာတဏှာဝူတွေလာတယ်တရားယုံပြီးရင်ကျွန်တော်ဘဝင်ဆိုတော့တချို့ကထင်ကြတာတရားယုံကြောင့်ဘဝင်ကြတယ်လို့ထင်ကြမဟုတ်ဘူးဘာဖြစ်လို့ဘဝင်ကြတယ်လို့ခေါ်ရလဲဆိုတော့ပါဠိစာထဲမှာဘဝင်ကုပါတာသူ့ဘာသူ့သဘောဓမ္မနိယာမအရာတရားယုံလဲပြီးတော့ဟိုကျွန်တော်ရက်ထားခဲ့တဲ့ဘဝင်ကအလိုလိုသူ့ကိုဒီကိုပြန်ပြီးတော့ကြာလာလို့ဒီကလုံးသုံးတဲ့ကွာဘဝင်ကြတယ်ဘဝင်ရောက်တယ်လို့မပြောอ่ะဘဝင်ကြတယ်လို့ပြောอ่ะတဲ့ဘာလို့ဆိုသူကသူ automatically ရောက်လာတာတရားယုံကြောင့်ဘဝင်ဖြစ်တာမဟုတ်ဘူးတရားယုံပြီးရတဲ့ဓမ္မနိယမအရာဘဝင်ကသူ့အတူအလိုလိုကြလာတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီနေမှာဘဝင်ကြတယ်လို့ခေါ်တာလေအဲ့အဲ့ဒါလေးကိုကျွန်တော်သိထားတဲ့အခါကျတော့ဟိုဝုတ်ထောရဲ့အတိတ်ပဲလဲကျွန်တော်သိပြီဟိုဒီနေမှာလေအဲ့တော့ဒီအစဉ်လေးကိုတော့ကျွန်တော်ဖတ်တာအဲ့တော့ကျွန်တော်ကဝါဟာရတွေကိုသွားတဲ့အခါမှာခုနဒီနေရာလေးမှာကျွန်တော်ပြန်ကြည့်တော့ဆက်သွားလိုက်မယ်ကဝတ်တော်တဲ့ဒါမှမဟုတ်ရှိမှလည်းရှိပြီးသားနံပါတ်198ဟိုစာမေးနာလေးကိုသွားမကြည့်နဲ့နော်အဲ့ဒါလေးကိုဝတ်တော်ဆိုတာတဲ့အာဟိကရိယာအုပ်စုမှာဥပိ္ပခာသဟကုမနောဒွါရဝေဆံဖြစ်ပါတယ်တဲ့အဲ့ဒီဟာကိုပြောတာအဲ့ဒါမှသူ့ရဲ့နာမည်အမှန်ပြောမယ်ဆိုတော့ဝတ်တော်လို့လည်းခေါ်လို့ရဘာဖြစ်လို့သူ့ကိုဒီနေရာမှာဝတ်တော်လို့လာခေါ်လဲဆိုတော့မနောဒွါရဝေဇန်းကခုနတိနာဒမှာလဲသူကပါပြီးသားဘုတ်ထောမှာလဲပါတော့နှစ်ခုထပ်နေတော့ရှုပ်နေမှာဆိုလို့အဲ့ဒီညာထဲမှာကျွန်တော်ဒီဘက်ကဝိသိအစင်မှာဒီတို့ကြတော့ဘုတ်ထောလို့ခေါ်လိုက်တာအမှန်တော့တဲ့တခြားမဟုတ်ပါဘူးတဲ့အာဟိကရိယာအုပ်စုကဟိုးဘက်မှာရှိတဲ့မနောဒွါရဥပိ္ပခသက်ကိုမနောဒွါရဝေဇန်းကိုပဲကျွန်တော်ဘုတ်ထောလို့ခေါ်လိုက်တာပါတဲ့အဲ့တော့ကျွန်တော်သိထားမှာကမနောဒွါရဝေဇန်းဒီပတာရယကိုမှီတဲ့ဝိသိစိတ်အစင်တွေမှာဘုတ်သောအနေနဲ့အခြားသောကိစ္စတစ်ခုကိုလုပ်တယ်လို့လည်းကျွန်တော်အားသိရ။ဒါကြောင့်ဓမ္မမေရှင်တို့စေတသိက်ပိုင်းမှာမှတ်မိသေးလားမသိဘူးကျွန်တော်ပြောတယ်လေ68နှစ်ဘာမှအတားမထွက်လာဘူးလားမသိဘူးပြောပါဘူး။ဒါကလည်းဓမ္မကြီးကလည်းဘာမှစိတ်မပြောင်းနဲ့ကျွန်တော်ဓမ္မမေရှင်တို့ upset မလုပ်ချင်ဘူး။အဲ့တော့အဲ့ဒီနေရာမှာအဲ့ဒီမှာလေဘုတ်သောဆိုတာလေနှစ်ကိစ္စကိုလုပ်အဲ့ဒါလေဟိုမှာမနောဒရဝိဇန်ပါတယ်သူကနှစ်ကိစ္စကိုလွတ်တဲ့အတွက်ကြောင့်အဲ့တော့မဝတ်တော်ဆိုတာဒါကြောင့်သူကဝတ်ထောလို့ခေါ်ဘာကြောင့်ခေါ်ရလဲဆိုလို့ရှိရင်ခုနဒီဘက်အစင်ကနေပြီးတော့ဒီဘက်အစင်ကိုအချင်းနေပြောင်းနေရတယ်တနည်းအောင်ထလာတယ်တခြားအချင်းတွေရောက်စီခြင်းတဲ့ကြောင့်သူဝတ်ထောလို့ခေါ်ပါတယ်တဲ့အဲ့ဇောဆိုတာဟောဒီမှာကြည့်အချင်းများစွာနဲ့ချက်ရမယ်တဲ့အာတိဝနပစ္စည်းတတ္တိရှိရအာတိဝနဆိုတဲ့အဓိပ္ပာယ်လေဟိုတခုကနေတခုကိုထပ် accumulative effect လို့ခေါ်တာပေါ့ကျွန်တော်တို့အင်္ဂလိပ်စကားလုံးနဲ့ပြောမယ်ဆိုပို့ပြီးတော့နားရှင်းတယ်အဲ့တော့သူကဘာလဲဆိုတော့ဓမ္မမင်းရှင်တို့ကျွန်တော်တို့ပဲကြည့်လေအပြီးဒီမှာအစတင်ကတော့ဒီလိုစကားလုံးနေကျွန်တော်နားမယင်အခုတဖြည်းနားယင်လာပြီနားယင်လာတယ်မှတ်တယ်မှတ်မိတာကိစ္စမရှိဘူးနားယင်လာတယ်နားယင်လာတဲ့အခါကျတော့ကိုယ်သိလာတယ်အဲ့တော့တဖြည်းတဖြည်းနဲ့အဲ့ဒါလေး
သူရဲ့ဟို effect လေးတွေကထက်ကထက်ကထက်က accumulative effect ဖြစ်လာတာကိုအာသေဝနလို့ခေါ်တာပေါ့အဲ့ဒါကြောင့်ဒီဇောလို့ဆိုလို့ရှိရင်အာသေဝနတတိလက်ရှိရမှာနော်ပထမဇောဒီဒုတိယဇောကိုထပ်ပြီးတော့အားပေးတယ်ဒုတိယဇောဒီပထမဇောကရတဲ့အားနဲ့သူ့ရဲ့ဒုတိယအားဇောနဲ့တတိယဇောကိုအားပေးတယ်တတိယဇောဒီပထမရတဲ့ဇောရဲ့တတိနဲ့ဒုတိယဇောရဲ့တတိနဲ့မိမိရဲ့တတိနဲ့စတုတ်ထောက်ဒီလိုသွားတယ်အဲ့ဒါကိုအာသေဝနခေါ်တာပေါ့အဲ့အာသေဝနတတိလည်းရှိရတယ်အာယုံကိုခံစားခြင်းသဘောလည်းရှိရတယ်ချွင်းချက်ကလေးတစ်ခုရှိတယ်မဲ့နဲ့ဖို့ကြတော့မဲ့ကတစ်ချိန်မဲ့ကြတယ်လို့ပြောတာဘာဖြစ်လို့သူ့ကိုဇောလို့ခေါ်ရလဲမဲ့ကြတော့တစ်ချိန်ပြဒီမှာပြောထားတာတော့အချိန်များစွာလို့ပြောထားတယ်ကျွန်တော်အာသေဝနတစ်ချိန်နဲ့ကြတာဘယ်လိုအာသေဝနပေးလို့ရမလဲအာသေဝနဆိုတာလည်းသူနှစ်ခုရှိမှအာသေဝနဖြစ်တာလေအဲ့တော့ဒီမှာကြတော့သူကဘာပြောလဲဆိုတော့မဲ့ကြတော့အင်မတန်အင်အားကြီးလုံးတော့မိုးကြိုးဝရစိန်လက်နဲ့လိုပဲတိတ်ကိုအားချင်းလုံးလို့သူ့ကြတော့အချိန်များစွာကြာရှာမယ်လို့ဘူးတဲ့တချိန်နဲ့သူ့ရဲ့အနောက်မှာအာယုန်ကိုခံစားလို့ဖြစ်စင်နေတဲ့ကြောင့်သူ့ကိုမက်ကြတော့လဲဇောလို့ခေါ်တယ်။ဖို့ကြတော့လည်းပဲနှစ်ခုပဲကြာပြီမယ်လို့သူ့ရဲ့အနောက်မှာနိဗ္ဗာန်ရဲ့ကိစ္စအာယုန်ကိုခံစားနေတဲ့ကြောင့်ဖို့ကိုလည်းပဲနှစ်ချိန်ကြာတော့ညာလည်းပဲကျွန်တော်ကဇောလို့ခေါ်ပါတယ်တဲ့။ဒါကြောင့်မလို့ကျွန်တော်တို့ကဒီနေရာမှာချွင်းချက်ကမဲ့နဲ့ဖို့နဲ့ကိုဒီဇောကြတော့အချိန်များစွာဖြစ်ရမလို့ပဲနဲ့တစ်ချိန်နှစ်ချိန်ဖြစ်မနဲ့သူတို့ဇောလို့ခေါ်ပါတယ်တဲ့အဲ့တော့ဒီဇောမှာကျွန်တော်တို့ကကုသိုလ်အကုသိုလ်ကဒီမှာဆုံးဖြတ်တာလေအဲ့တော့ကုသိုလ်အကုသိုလ်စိတ်တွေကိုဆုံးဖြတ်တဲ့အခါကျတော့ဒီနေရာမှာခုနမနက်တိကာရကျွန်တော်တို့တတိလေးတတ်ထားတဲ့ပုံကိုယ်ကြီးကြတော့အကုသိုလ်စိတ်ဖြစ်ရင်အကုသိုလ်စိတ်ဖြစ်သွားမှန်းသိပြီဆိုတော့အဲ့ဒီတည်သွားတဲ့စိတ်ကလေးကိုပဲသူကခေါ်မယ်ဆိုရင်ယောနိသောမနသီကာရဟောသူကတဘာဝကြကြတွေးတက်ခွန်တက်တဲ့ပုံကိုယ်ဆိုလို့ရှိရင်ကျွန်တော်တို့ကကုသိုလ်ဖြစ်တယ်အာယောနိသောမနသီကာရဖြစ်မယ်ဆိုအကုသိုလ်ဇောဖြစ်တယ်ယဟန္တာပုံကိုယ်ကြီးမှာကြတော့ယောနိသောမနသီကာရဖြစ်တယ်ကရိယာပဲဖြစ်တယ်ဘာစိတ်ကိုနိုင်တာဟိုဒါလေးကတော့ကျွန်တော်သိပါတယ်ဒီမှာယောနိတော်နဲ့အာယောနိတော်ဘောမူတိရအတော်လာဒပစ္စယဆိုတာလာဒပစ္စယဆိုရအတော်ပစ္စယဆိုကုသိုလ်အကုသိုလ်သူကပြောတာလာဒပစ္စယပါလေဒါသူစာရုပ်ထဲမှာရှိလို့ကျွန်တော်ကဒီတိုင်းပဲကျွန်တော်ပေါ်ပြရတာပေါ့ဟုတ်ပြီဒီညမှာကျွန်တော်ဇော9ချိန်ဇော9ချိန်သူကထင်ကြဇောက9မျိုးရှိတယ်လို့ထင်ကြတာလေဇောကကျွန်တော်55ခုရှိတယ်ကျွန်တော်ဇောလေဇောစုစုပေါင်း55ဓမ္မမိတ်ဆွေတို့မှတ်မိလားမသိဘူးကာမဇောက29အပနာက26အဲ့ဒါလေးညာတိထားမယ်နိအဲ့တော့ဒီ26ကဘယ်လိုရလဲ29ဘယ်လိုရလဲအဲ့ဒါတော့ကိုကပြန်ပြီးတော့တွက်တာတော့အဲ့ဒါမတွက်တတ်ခင်ကျွန်တော်လင်္ကာလေးကိုကျွန်တော်ဆွတ်တတ်ရတယ်အကုဟာတိဟိုနေ့ကကျွန်တော်ပြောပြီလေအကုဟာတိပုကရိလောကောထုံငါအုတ်ရောအကုဟာတိပုကရိလောကောထုံငါအုတ်ရောဇောဟုခေါ်တတ်ရှင်း၄ခုယောကာမဇောနောက်၃ခုဟာအပ္ပနာအဲ့ဒီလင်္ကာမရရင်တော့ကျွန်တော်ဇောတွေတွက်လို့မရတော့ဘူးအဲ့တော့ကာမဇောကိုကျွန်တော်တွက်ချင်တယ်ဆိုရင်ဒီမှာလင်္ကာလေးအတိုင်းပဲအကုဟာတိကုကရိလောကုဆိုတာမှာရှင်း၄ခုယော၁၂၃၄အကုသူစိတ်၁၂ပါးဟတိတုပ္ပတပါးအာလုံးပေါင်းတော့၃ပါးကုသူကရိယာကုကာမဇောတွေပြောနေတော့ကာမဝါစရနဲ့ဆိုင်တဲ့ဟာတွေပဲပြောတော့မယ်အဲ့တော့ကုသူက၈ခုအကုသူကရှိခုအောင်နိကရိယာရှိခုဆိုတော့ဒီမှာကရှိခုဒီမှာရှိခုဒီမှာတခုဒီမှာဆိုတော့22ခုဖြစ်သွားပြီလေရှိရှိက16 16နဲ့တင်းတပေါင်း19 19နဲ့ဆိုတော့22ခုကာမဇောဒီ29တခါကျွန်တော်အပ္ပနာဇောဆိုတာအပ္ပနာလို့ပြောလိုက်ပြီဆိုရင်ကျွန်တော်သိထားမှာနော်အပ္ပနာဆိုရင်မဟေကုတ်နဲ့လောကုတ်ကိုပဲပြောတာဒါအပ္ပနာအပ္ပနာဆိုတာအထုတ်ထိတ်ကိုရောက်တာအကုသိုလ်တွေနဲ့နှိုင်းရှင်လို့မရတော့ဘူးတဲ့တော့အပ္ပနာဆိုတာအထုတ်ထိတ်ကိုရောက်ချင်းအကုသိုလ်တွေနဲ့နှိုင်းရှင်လို့မရချင်းအဲ့ဒါကိုအပ္ပနာလို့ခေါ်တော့အပ္ပနာမှာနှစ်မျိုးရှိတယ်ကျွန်တော်လောကီအပ္ပနာလောကုတ္တရာအပ္ပနာရှင်းရှင်းလေးလေးအဲ့တော့အပ္ပနာလို့ပြောလိုက်ပြီဆိုရင်ခြုံပြီးပြောတော့နှစ်ခုပါတယ်ပေါ့လောကီအပ္ပနာလောကုတ္တရာအပ္ပနာလောကီအပ္ပနာဆိုတာဇန်နေပြောတာဒီဘက်ကတမပတ်ခေါ်တာကမတူဇန်တမာပတ်ဇန်တမာပတ်ဆရာတော်တွေကကျွန်တော်တို့စုပေးတယ်အမလေးဒါတွေပြူရတဲ့တကြောင်မလို့ဇန်တမာပတ်တွေရဆိုကွာဇန်တမာပတ်တွေဆိုဘာပြောလဲဇန်တမာပတ်ဆိုတာသူကဓမ္မထလိုင်းနဲ့တွိုင်းလဲဇန်နေရပါစေဝိပဿနာလိုင်းနဲ့တွိုင်းလဲကျွန်တော်တမာပတ်တွေရပါသည်ဆရာတော်တွေကနှစ်ခုခွာပြီးတော့ကျွန်တော်စုပေးလိုက်တာဇန်တမာပတ်လို့ပြောရင်ကျွန်တော်ကအပ္ပနာလို့ပြောရင်နှစ်ခုစလုံးလောကီတမာလောကီအပ္ပနာလို့ပြောရင်ဒီဘက်ကမဟေကုဇန်
လောကုတ္တရာဆိုရင်ဒီဘက်ကဒါလေးအဲ့တော့ကျွန်တော်တို့ကဘာသိရမလဲဆိုတော့အပ္ပနာဆိုတာကနှစ်ခုစလုံးကိုခြုံပြောတဲ့အတွက်ကြောင့်မလို့အပ္ပနာနောက်သုံးခုရောကျွန်တော်အပ္ပနာဆိုတော့ဒီနောက်သုံးခုဟာအပ္ပနာဆိုတော့ကုသိုလ်ကိရိယာလောကုတ်ကိုတွဲရတွဲရတဲ့ခါကျတော့အပ္ပနာလို့ပြောလိုက်တဲ့ကြောင့်ကျွန်တော်ကံမဝါစာတွေထည့်မစင်စားနဲ့တော့မပါတော့ဒါလည်းမပါတော့ဒီကနေပြီးတော့ကာမသောဘနာအထိမပါတော့တော့ကာမစိတ်ဆိုတော့ကျွန်တော်တွေ့ရမှာကဒီမှာကုသိုလ်နဲ့ကိရိယာဒီမှာကကိုကူဒီဘက်မှာလည်းကိုဒီမှာရှစ်ခုကိုနဲ့ရှင်နဲ့ပေါင်းတော့ဆက်ခွန်လေဟုတ်တယ်နော်ကိုကိရိလောကကုသိုလ်က sorry sorry ကုသိုလ်ကဒီမှာကိုကူကိရိယာလည်းဒီမှာကိုကူဆက်ရှစ်ခုဟိုဘက်ကလောကုတ္တရာရှစ်ခုမဲ့၄ပါးဖို့၄ပါးပေါင်းလိုက်26တော့ဒါကိုပြောတာလေအဲ့ဒါလေးကကိုကကိုတွက်တတ်လို့ရှင်တော့ကောင်းတာပေါ့အဲအဲ့တော့ကျွန်တော်တဏှာလေးစီဒါလေးနဲ့ရှင်းလိုက်ကြအောင်ဆိုအဲ့တော့ဒီတရားယုံဒီဥစ္စာကကျွန်တော်ဇီဇောနေမှာဖြစ်တဲ့အခါကြရင်လေပဂတိရိုးရိုးအခါမှာအာယုန်နဲ့ထင်ရှားတဲ့ကာမရဲ့ဇောက9ချိန်အဲ့ဒီကာမဇော55ခုကဒီဝိသိစိတ်သင်ကြရင်တော့9ချိန်ဖြစ်တာကိုပြောတာဇော9စိတ်လို့ပြောတာမဟုတ်ဇော55ထဲမှာလည်းတစ်ခုပဲဖြစ်တာလေတစ်ခါဖြစ်ရင်ကျွန်တော်တို့ကကာမဇောဖြစ်နေအပ္ပနာဇောမဖြစ်ဘူးလေကျွန်တော်အပ္ပနာဇောသူကဇန်စေရီယာနဲ့ကာမဇောကမလာဘူးလေတော့ဒီ55ခုထဲမှာကျွန်တော်55ခုစလုံးဖြစ်တာမဟုတ်ဘူးအဲ့ဒါတစ်ခုပဲအဲ့ကြိုက်တဲ့တစ်ခုကနေပြီးတော့ဇော9ချိန်ဖြစ်တယ်ကျွန်တော်တို့အနာရိယာတွေကြတော့လေကာမဇော50 29တွေကအများဆုံးဒါပဲထခနေတိုင်းနေဖြစ်နေတော့ကျွန်တော်တို့မှာအကုသိုလ်တွေကများများနေတာပေါ့ကျွန်တော်အပ္ပနာရောက်မှာမရောက်သေးဘူးဇန်နေတမာဘတ်တွေတောတာပါမဖြစ်သေးတော့ကျွန်တော်တို့မှာဓမ္မမိတ်ဆွေတို့မှာပြောကြစမ်းဆိုရင်ကျွန်တော်တို့ကအဲ့တော့ဟဲ့ဒီ29ပါးထဲမှာတစ်ခုမဟုတ်တစ်ခုဟာအဲ့ဒီမှာအထထမြင်မြင်တဲ့ခါမှလည်းကာမဇောတစ်ခုနဲ့ဒီလိုသွားတယ်ကြားရင်လည်းတိတိကျသွားတယ်အဲ့ဒါပဲဒါကိုထဲ့ကိုမစဉ်းစားနဲ့တော့ကျွန်တော်တို့ကအခုကအနာရိယာတွေဖြစ်နေတော့ဒါတွေပဲကျွန်တော်စဉ်းစားအဲ့လိုစဉ်းစားတဲ့ခါမှာ9ချိန်ဖြစ်တယ်တဲ့သူကပြောတာလေအာယုန်နေအားနေနေတယ်ရင်းနေနေတဲ့လူတွေအလားကာရတက်ပြီးတော့မမမချမ်းဖြစ်နေတဲ့ပုံစံကြအာယုန်နဲ့နည်းနည်းသွားတယ်အလွန်ဆုံးဖြစ်မှာ6ချိန်နည်းဖို့ပဲရှိတယ်နော်များဖို့ပြောတာမဟုတ်ဘူးအဲတေဂာနီးအခါ operation လုပ်ကနေကိုဆရာဝန်ကမေးစေးထိုးလိုက်ပြီဆိုတော့ကွာအိတ်တော့မယ်လေအဲဒီကြားထဲမှာကျွန်တော်တို့ T-break စားပြီဆိုလို့ရှိရင်လည်းဇောတွေကအဲ3ချိန်နဲ့ချိန်တော့အဲ့လိုဖြစ်သွားပြီကျွန်တော်တီးတာဗောအဲ့လိုပေါ့တဘောလေအဲသေဂာနီးကအခုကသေဂာနီးလို့တော့ပြောလို့မကောင်းတော့မေ့မျောတယ်လည်းမဟုတ်ဘူးကမေ့မမျောတမျောလေးအိတ်ချင်နေတဲ့အချင်းကြတဲ့ဒီဇောရီကအလွန်ဆုံးဖြစ်9ချိန်ပဲကျွန်တော်သိသွားပြီလေလူတယောက်ချင်းလည်းအိတ်ငိုက်နေပြီဆိုရင်အာ3ချိန်လား4ချိန်လားဒါတော့ပြောလို့ရတယ်အဲ့ဒါကိုကျွန်တော်ပြောတာပါတဲ့အဲ့တော့တတာယုံဆိုတာလေးကလည်းဘာမှမဟုတ်ဘူးဒါလေးကျွန်တော်နည်းနည်းရှင်းလိုက်ကိစ္စရှင်းသွားမယ်နောက်ပြီးတော့မှအဲ့ဒီမနက်တိကာတတိတဲ့အဲ့ဒါလေးကဘာကွာလဲဆိုတော့နောက်ဒီပြန်ကြမှာကျွန်တော်ရှင်းကြတယ်တရားယုံစာတတာဆိုတာထိုးထိုးသောဇောဤတရားယုံရဲ့ရှင်းမှာဇော9ချင်းရှိတယ်ဆိုတော့အဲ့ဒီဇောတွေရဲ့အာယုံကိုယူ၍ဖြစ်သောဝိဘက်စင်များကိုတဲ့အဲ့တော့တရားယုံစင်ဝိဘက်စင်တွေကိုပြောတာကျွန်တော်သိရမယ်အဲ့ဒါကြောင့်ကျွန်တော်ဝိဘက်စင်ကိုပြောတိုင်းမဟာဝိဘက်စင်ကရှိခုစလုံးယူပြီးတော့အာယုဒီအာယစိတ်18ခုတည်းကအာကုဒလဝိဘက်နဲ့အဒီအာဟိကုဒလဘုမရှိတန်တိရဏကိုကျွန်တော်ကယူတန်တိရဏဒီဘက်မှာ2ခုရှိတယ်ဒီမှာ2ခုရှိတာ3ခုဒီက3ခုနဲ့မဟာဝိဘက်ရှင်းနဲ့ပေါင်းတော့17ခုတတယုံဒီအာလုံးအများဆုံး17ခုရှိပါတယ်ဒါလေးကိုကျွန်တော်ပြောတာလေတရားမလို့ဒီမှာကျွန်တော်ကတော့မဟေကုံနဲ့အပ္ပနာမှာတတယုံမကြောက်တရားယုံဆိုတာကကာမဇောသမားတွေပဲလေ။ဒါကြောင့်ကျွန်တော်ကဒီမှာပြောထားတာကိုမဟာဝိဘက်ထိကာမစိတ်ဆိုတော့တရားယုံကကာမဇောမှာပဲကြတယ်။အပ္ပနာနဲ့ကျွန်တော်တို့ဒီဘက်ကဟိုသမာပန်နဲ့ဇာနဲ့သမာပန်မှာဘယ်ရောမှတရားယုံမကြဘူး။ဒါကြောင့်မလို့ကျွန်တော်ကကာမပုပ်ကိုဒီနာကာမအာယုံကျွန်တော်တို့ဒီ၃ခုစုံမှကာမဂတိကာမဇောဖြစ်တယ်လို့ပြောတာလေ။ပုပ်ကိုကာမဇောကာမနဲ့ကာမအာယုံ၃ချက်စုံတရားယုံခုခေါ်တည်းတဲ့။ဆိုတော့လင်္ကာလေးကအဲ့လိုရှိတယ်ဆိုတော့ကျွန်တော်ကဒီဟာလေးကိုကျွန်တော်ပြောခုနတရားယုံနောက်မှာဘာဖြစ်လို့ဘဝင်ဘာကြောင့်ကြားလဲဒီမှာလေကျွန်တော်ဘဝင်ကဘာတော့သူ့အတူဘဝင်ကြားတယ်အလုံးလုံးသူ့ကကြားလာတာခေါ်စရာမလိုဘူးဒါကြောင့်ကျွန်တော်ကဒါကိုဓမ္မနိယမအနေနဲ့တရားယုံနောက်မှာဘဝင်ကြားတယ်လို့ကျွန်တော်ပြောတာလीအဲ့တော့ကျွန်တော် deep break လေးခဏယူမယ်ပြီးတော့မှကျွန်တော်ဆက်ကြတာပေါ့နော်